حضور میهمه و همه بودم اون از همه بیاد زنگ بگرد نا بیدی هر ها نه نه جو دو افیه ایلو میولو سیگاره نیت همیونه زگام بیاد آتی همه کاؤ دیگه گو کجا رو گویگا تمه بیپسی پسی گویگا چیما بیپسی پسی گویگا تانه تمی بیپسی پسی هولو نا لوا مسیگا نی او نا لوا مسیگا وی نی که گو پاپایی بیواب او نا ایلو بیولو پاپایی بیوانه آن نبی گو امیانه تامه อ๋อนัตตะเมสระงาตะบี้เนี่ยเมียนโนกันมั้ยบ่เนาะอืมแล้วสรงาตะบี้ก็งาฉิดตะโลงาตะใบก็เลยงาฉิดมาอัตตะเมหางาตาเนี่ยอดุรู้เว้ยบ่เนาะอืมงาตะบี้เนี่ยอดุรู้เว้ยแล้วเว้ยงาช่วยมาแล้วงาตาเนี่ยอดุรู้เว้ยงาฉิดมาแล้วเนาะอืมรู้สิงาเนี่ย เมียนမျိုးမဖြစ်အောင်တရိထားပါဗျာเนาะလောရတဲ့လောကကိုစိတ်ကားတဲ့အနေထားမျိုးကတော့အဲ့ဒီချွေးမတို့တမက်တို့ပါမဟုတ်ပါဘူးဟုတ်တော့အဲ့ချွေးမတို့တမက်တို့ကတော့ကိုယ်ပါဆိုတော့အတူတူနေနေတော့အဲ့စိတ်ကားတဲ့စကားပြောတော့ပြောလို့ကိုမကောင်းလို့ပြောချင်သူတော့เนาะတကယ်တော့ ไอ้ก็ไอ้ดูนี่แหละดูเต็มมากเว้ยเนี่ยเบลูตุဖြစ်ဖြစ်လောကအပြစ်တင်တဲ့သဘောမျိုးရှုတ်ချတဲ့သဘောမျိုးဆွေးတွေးတဲ့အဲဒီဟိုလေဘောနော်မပြောပြီတော့လိုပါတယ်ဗျာနော်ပြန်ပါဗျာအဲ့လိုမျိုးလို့မပြောတာတယ်မကပဲနဲ့တတ်တဲ့တပြတ်အတိဘောဆိုလူပဲလူချင်းလူကိုပြေးလဲနေအောင်ပြောရပါလေပြန်ပါ ပြီးလဲနေအောင်ပြောတယ်ဆိုတော့ကိုယ်စကားပတ်တတ်တာလဲတင်တဲ့ပါတာပေါ့နော်ပြန်ပါစကားပတ်တတ်ဘူးလို့ဆိုတာကတော့ပြီးပြီးလဲလဲပြောဖို့တယ်မကပဲနဲ့အချက်နဲ့အလက်နဲ့ပေါ့နော်ပြန်ပါဘောပြီးပြီးလဲလဲပြောရတဲ့တောင်မှတူရနေပြီးတော့ဒီဟောက်ဟောက်ကောင်းကောင်းပုံစံမျိုးကြီးနေပြောတာလဲရှိနေတာပေါ့နော်ပြန်ပါဒီစိုးတဲ့ဟုတ်တော့ပြန်ပါအဲ့ဒီဟောက်ဟောက်ကောင်းကောင်းနဲ့ ตัวนี้กูอึดติดเนี่ยตัวမျိုးชุบชะได้ตัวမျိုးပြောတာဆိုလဲသိစိုးတဲ့เนาะမှန်ပါအဲ तू ရှုပ်ချတာဟာငါပါပန်းလားသူပြစ်တင်တာငါပါပန်းရလားငါပါတကယ်ပဲသူတင်တယ်လို့ငါစီပါအပြစ်ကရှိရလားဗောနော်မှန်ပါအဲ့ဒါကိုစဉ်းစားပါပဲเนาะမှန်ပါသူပြစ်တင်တာဘာမှတော့ကိုပါမြင်မရှိဘူးလို့ကိုကို ထင်ထားတာပေါ့နော်ဒီထားတာသူကပေါ်လိုက်တဲ့ခါကျတော့ကိုယ်ကအပြစ်ရှိတဲ့ပုံတရားကြီးရောက်သွားတာပေါ့လားမှန်ပါဟုတ်တော့ဟာငါတကယ်ပဲအပြစ်ရှိလားလို့ကိုယ့်ကိုပြန်ကြည့်ရမယ်နော်မှန်ပါကိုယ့်ပြကိုယ့်ကိုပြန်ကြည့်တော့အပြစ်တကယ်ရှိနေတာကိုယ်ပဲသူကတည်းကအပြစ်တင်တာလို့ဆိုလို့ရှိရင်ကတော့အေးဒါဆိုတော့ငါပြန်မှာပေါ့လို့ကိုယ့်ကိုဖြေရမှာပေါ့နော်မှန်ပါကိုယ့်ကအပြစ်ကမရှိဘူး ตัวเรากูอึดติดนะอ๋อเนาะอืมตัวเรากูชุบชะได้อ๋อเนาะอืมกูอ่ะเพียงดูชุบตะโลแล้วไม่ชุบหรอกดูชะตะโลแล้วไม่จ๋าหรอกสัวเราเนาะอืมกูก็เปลี่ยนจี้อ่ะมาบ่อืมตัวชุบชะล่ะမျိုးโหลမျိုးน่ะบ่ရှိดล่ะบ่เนาะอืมแล้วถ้ามันไม่ရှိรู้รู้สรุษเนี่ยตะเกไม่ရှိได้จองนี้โห ตัวเว้ยไอ้ชื่อเปลี่ยนไปว่ามีชุบชะตะโลမျိုးใช่งาผิดอ่ะชื่อไม่ถูกหรอกครับเนาะอืมไอ้โหลမျိုးโหลเปลี่ยนပြောไล่เลยสิชื่อไม่ถูกหรอกว่าสมมุติตะเกะชื่อหลุบ่ได้ครับดูเยอะกว่าสว่าอืมถ้าเป็นรู้ชื่อได้โหว่าเนาะอืมมีชุบชะได้อนิถาမျိုးงาสิมาไม่เป็นรู้เหมือนโหลแหละบ่อืมเป็นรู้เหมือนแล้วสมมุติว่าผิดน่ะว่าผิดน่ะแล้วเฮาดูเปล่าว่าเนาะอืมเอ้าสิเนาะกูอ่ะไอ้โหลမျိုးโหลบ่ฮู้ได้จองโหเว้ยเทียน
จะมีเชื่อเลี้ยงมาบ่เนาะไอ้ลูกเราที่สง่าเลยไม่เชื่อเลี้ยงดับผู้ยาเนาะเชื่อเลี้ยงดับผู้ยาเชื่อเลี้ยงดับผู้ยาเสียโซไลบีเอ้ยตัวนี่กูเก้าไลบีบ่เนาะพิจิตไลบีลูกเสียชงชาไลบีลูกสูรเสียกูว่าไอ้ลูกยาเส้นนี่ได้ลูกแล้วไม่พอအပြစ်တွေနဲ့ပေးချန်နေတယ်လို့လည်းမဟုတ်ဘူးလို့ဆိုလို့ရှိရင်ကတော့စိတ်ဆိုးရတာပေါ့နော်တတ်တတ်ငါ့ကိုဘာမှမဟုတ်တဲ့သူဖြစ်အောင်သူလှုပ်နေတာလို့ပေါ့နော်တကယ်တော့သူကိုအပြစ်ရှိတယ်လို့ထင်လို့မဟုတ်လို့သူချတာချတာပဲတော့အဲ့လို့ဆိုရင်သူထင်တဲ့ဟာကိုပြအောင်ငါ့မှာဘယ်လိုများတမင်းရှုပ်ချတဲ့အနေထားမျိုးတွေရှိလို့လဲဟာဝင်းတင်တဲ့အပြစ်အနေထားမျိုးများငါ့ဒီမှာရှိနေဘယ်လိုများရှိနေလို့လဲဟာပေါ့မေးရပါပေါ့နော်ကိုစိတ်ဆိုးပြီးမမေးနဲ့တော့ရတာလဲအဲ့ဒါလည်းစူးစမ်းမှာပေါ့ဗျာသူသားသမီးတွေကကို့အမေကဘာဆိုတာကိုသိပြီစီသူတို့တွေကမသိနေဘူးဆိုတော့ခုနကဘုန်းဘုန်းလိုပေါ့ကို့အပြစ်တင်လာပြီဆိုရင်ဘာလို့ပြစ်တင်တာတုံးဆိုတဲ့အပေါ်မှာကို့ကဒါဝေဖန်ပြီးတော့မှပြန်လည်ဖြည့်ရှင်းလာရဲ့မနီမနီလည်းဆိုလည်းပြင်ဖို့ရာရင်ဟုတ်တော့ဟုတ်တော့တကယ်လို့သူပြစ်တင်တဲ့အတိုင်းအခုစီပါရှိနေတာဆိုရင်တော့အေးဟာငါပြည့်အဲ့ဒါအပြစ်လို့မမြင်မိတာဆိုတော့ငါလုံးမိနေတာပဲလို့သူတို့ကပြောရပါတော့နော်ဒီမှာအဲ့ဒါဘုန်းဘုရားပြောတော့လွယ်တပည့်တော်တို့ကြတော့ဖြည့်ရှင်းမှုကခုနတပည့်တော်တို့ကမန်လေးတွေပါလေးတွေလည်းရှိနေလို့နဲ့ပြပါတယ်ခင်ဗျထုတ်ပြလိုက်စောပါအဲ့ဒီမှန်ပါလေဟုတ်ပါပထားတယ်မာဘာမှဟုတ်ဘူးမာဆင်းရဲပါလေဗျာအာဆင်းရဲတာပေါ့တကယ်ကိုခန္ဓာလုံးနေရတာဆင်းရဲတယ်ဗျာရန်သူဖြစ်သွားစေတာပဲဒီမှာအိမ်မောင်ထုတ်လိုက်မင်းဒီမှာအဲ့တော့လူကတော့အဲ့ဒါကိုလုံးဝကိုမရှိစေပါကိုကြိုက်တယ်ဗျာတော့ဒီမှာမထုတ်တဲ့ကိုကမှမထုတ်ရင်သူကလည်းမှမထုတ်တတ်ပါဘူးဗျာတော့ဒီမှာဗျာအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဘာမှန်ထုတ်ရင်တော့သူကလည်းမှန်လဲအစားထုတ်တာပဲနော်ထုတ်တာဆိုရင်သူနဲ့ကိုယ်တိုင်ရောရန်သူဖြစ်သွားပြီရန်သူဖြစ်သွားပြီဆိုရင်နောက်ထပ်ပြေးလဲစရာရှိတာတော့မပြေးလဲတော့ဘူးဗျာခံတတ်တယ်မကောင်းဘူးဟုတ်တယ်အဲ့တော့အဲ့လိုမျိုးလို့ဖြစ်ရင်တသက်ပါလုံးသူနဲ့ကိုယ်တိုင်ကမိဖေမဖြစ်ရတော့ဘူးလို့ဖြစ်သွားပြီရနော်တကယ်ကိုသားပန်းတသိတော့ပါအဲ့လိုမိဖေဖြစ်အောင်အပေါင်းကြရတယ်မဟုတ်လားတင်ပါအဘဒစိတ်တော်ပေါ့ကြရသေးတာဆိုတော့အဲကုချွေပါတော့ကုတမတ်တို့ဆိုတဲ့သူတွေဆိုရင်တော့ဘယ်ရောက်လဲရပါတော့တကယ်ကိုပေါ့ပါကုပေးထားတဲ့တမီလို့ကုပေးထားတဲ့သားလို့ကိုကချစ်ခင်ပြီးတော့ကိုပေါ့တယ်ပါဗျာတော့ရှင်းပါ့ဗျအဲ့လိုပေါ့ပဲတဲ့သူနဲ့ကိုနဲ့တစိစီပဲလို့ဆရာမျိုးလို့ကတော့ဘယ်ပြင်လို့ kait ပါတော့တော့ရှင်းပါ့ဗျကိုသားယူထားပြီလို့ဆိုလို့ရှိရင်ကတော့အဲ့ဒါကိုတမီပဲတော့ကိုတမီကယူထားပြီလို့ဆိုရတော့လေသူလည်းကိုသားတရားပါပဲပေးရမှာပဲဟုတ်လားအဲ့လိုမျိုးလို့အာဘေဘီကလာစတာတို့တမီဘေဘီရဲ့နောက်ကိုနဲ့တော်စတာတို့ဆိုတဲ့ဟာတွေကတကယ်ကိုတော်စတဲ့လူပဲကြပါဆိုတော့ကိုကတမီတော့ပေးထားပြီးတော့တော်စတဲ့တဲ့ဟာကိုကတော်စတဲ့လို့မထည့်ရင်တော့ထေတော့သားလိုပဲဆက်စားပါမို့လားအလွယ်သားပေးပြီးနောက်တော်စတာဆိုရင်လည်းတကယ်ကိုသားလိုကိုတန်းသားလည်းပြရမှာပေါ့နော်သားမလဲသေးရင်မေးရမယ်ဟုတ်တော့လားနော်သူကတော့ကိုစပြီးအပြစ်တင်လာပြီဆိုရင်အဲငါအဲ့ဒီအပြစ်ကတကယ်ရှိနေလို့လားလို့ဆက်ပြောလို့မေးရမှာပဲမို့လားစိတ်ဆိုးပြီးမေးလိုက်တာမဟုတ်ဘူးရှင်းမလို့ကောနေပြရတာဆိုတော့တော့ဒါတကယ်အဲ့ဒီအပြစ်ကရှိနေလို့လားဟဲ့လို့ဆိုတော့အဲမေးရှိတာပေါ့ဘယ်လိုညာလို့နေတူတယ်ပြောပြီးဆိုရင်အဲ့ဒါမဟုတ်ဘူးဆိုရင်ဒါဒီလိုကြောက်တာဒီလိုလုပ်တာပါဒီလိုကြောက်တာဒီလိုလုပ်တာပါဒါဖြစ်အပြစ်မဟုတ်ပါဘူးမင်းတို့အပြစ်ကတော့တင်းကျင်သေးသလားလို့ဟောဒီလိုမေးလိုက်ရင်သူမရှင်းတတ်တော့ဖြစ်သွားမှာနော်အဲ့လိုဖြစ်ရပါဗျာတော့ရှင်းပါဗျာအဲ့ဒါလေစကားအတက်နေတာရယ်ကိုကိုကိုအတိနေတာရယ်ပေါ့မပြီးပြီးကလာအဲ့လိုပြန်ကိုမဟုတ်ဘူးကစိတ်ဆိုးတာသူပြစ်တဲ့လို့ကလည်းအပြစ်တဲ့ခါသူပြင်းစိတ်ကောက်တာတာပြောပါတော့
စိတ်ကောင်းရင်လည်းစိတ်တွေကောင်းတာမဟုတ်ဘူးမျက်နာပါကောင်းလားဟုတ်တော့လားမျက်နာတွေကောင်းတာမဟုတ်ဘူးအစာပါလည်းပြတ်တာပဲကတော့မျက်နာလည်းပဲအစင်းလေအစင်းရုပ်ပဲလေတမဘောပြန်ပြောတာကြတော့လည်းအတန်ရုပ်ပဲလေနော်တမအဲအဲ့လိုမျိုးလိုဖြစ်တဲ့အတွက်အဲ့အစင်းတဲ့အတန်မြင်လားဆိုရင်အနံ့ရုပ်ပါတော့ထွက်ဦးပါနော်တမဘောဆိုကိုကအဲ့လိုစိတ်ဆိုးသွားပြီဆိုရင်ကိုယ်ကိုယ်ရဲ့အနေအခိုးတွေမိတွေလည်းထွက်သွားတာမဟုတ်လားထွက်သွားပြီဆိုရင်အဲ့ဒီအနံ့လည်းထွက်ပါပဲဒါအနံ့တော့သူပြောစရာမလိုပါဘူးနော်တမအရာသာဆိုလည်းပဲသူပြောစရာမလိုပါဘူးနော်တမထွက်ကြတော့အဲ့ဒါလေကိုယ်ရဲ့အစစ်တို့အတန်တို့အတိုင်းပဲထွက်ပါပဲနော်တမန်ဒါဆိုရင်အတွေ့အထိဆိုရင်လည်းပဲအဲ့လိုမျက်နှာစတ္တိစတ္တဖြစ်သွားသလိုအတွေ့အထိကလည်းပဲစတ္တိစတ္တဖြစ်သွားတာပဲနော်သူပေးတာကိုယူလိုက်တော့စတ္တိစတ္တပေးတာကြီးကိုပေးတာသူယူလိုက်လည်းစတ္တိစတ္တကြီးပဲသူယူတာဖြစ်ပါပဲနော်တမန်လုံးဝကိုစိတ်ကနေပြီးတော့မဆိုးစီနဲ့တမန်စိတ်ဆိုးရင်သာရုပ်ကပြတ်တာပဲလို့အဲ့လိုသာသိလိုက်ပါတော့။အရှင်းရုပ်လည်းပြတ်တယ်၊အသာရုပ်လည်းပြတ်တယ်၊အနံ့ရုပ်လည်းပြတ်တယ်၊ရသာရုပ်လည်းပြတ်တယ်။အတွေ့အထိရုပ်လည်းပြတ်တာပေါ့နော်။ဒီအရှင်းသာနာရတာအတွေ့အထိလို့ဆိုတဲ့ဟာတွေကဒီလက်ခံယူဖို့ရန်ရှိတယ်ပြနော်။ဥပါရုကခမားခမားသားရဲ့အတွေ့အထိလည်းသိတာပဲမဟုတ်လား။ခင်ဗျာသားလည်းပဲခင်ဗျားရဲ့အတွေ့ကိုသိတာပဲအဲ့တော့အတွေ့ရလည်းရုပ်ပဲဗျာနော်ဒီမှာအဲ့လိုပဲအနတ်တို့အရသာတို့ဆိုတာလည်းရုပ်တွေပါပဲဗျာနော်ဒီမှာအတန်ကလည်းရုပ်ပဲအရှင်ကလည်းရုပ်ပဲမဟုတ်လားဒီမှာအဲ့ဒီအတန်တို့အရှင်တို့အနတ်တို့အရသာတို့အတွေ့အထိတို့ကိုသိစေနိုင်တဲ့အရာတွေကလူတွေကြောင့်ပါတယ်မဟုတ်လားဒီမှာအရှင်ကိုအရှင်ကိုတိ့ဝရတဲ့ဟောသူမျက်စိရတိတာကိုရဲ့အဲ့ဒီဖောက်ပြန်တဲ့အတန်တို့ပြောင်းပတ်တဲ့အတန်တို့အသိစေတာသူနာအသိစေတာဒီမှာကိုရဲ့အနံ့တို့အရသာတို့ဆိုတော့နှခေါင်းတို့ရှာတို့ကနေသိစေတာပေါ့နော်ဒီမှာကိုရဲ့အတွေ့အထိရောက်ကြတော့အခါကျတော့ဟောသူဒီမှာအဲ့ဒါအတွေ့အထိကိုသိစေတဲ့ကာယပတ္တာလို့ဆိုရဲဟုတ်တော့ညီမတို့ကိုကသိစေတာတော့ညီမအဲ့လိုဆိုတော့ကိုယ်စီကထွက်လာတဲ့အရှင်းသာနာရတာအတွေ့အထိဟာငကိုတိုင်းဒီမှာကောင်းတာဗျာတော့ညီမငကိုတိုင်းမနေဘဲနဲ့စိတ်ဖောက်လိုက်လို့ခြီးလို့ရှိရင်စိတ်ဖောက်လိုက်လို့ရှိရင်အရှင်းလည်းပြတ်တယ်အတန်လည်းပြတ်တယ်အနံ့လည်းပြတ်တယ်ရတာလည်းပြတ်တယ်အတွေ့အထိဆိုတာလည်းပဲပြတ်တာလည်းနော်အဲ့လိုဖြစ်ပြီလို့ဆိုရင်တော့ကိုတစ်ဖက်ကလည်းပဲကိုပြတ်ရင်တော့သူလည်းသိပြီသိပြီဆိုရင်တော့လည်းပဲဟောသူကလည်းကိုယ့်ပေါ်မှာမကောင်းထိုင်တော့ဘူးလေဒါအဲ့လိုဖြစ်တဲ့အတွက်ဘယ်နည်းနဲ့မှစိတ်မဆိုးပါစေနဲ့တော့လုံးဝစိတ်ဆိုးတယ်လို့ဆိုတဲ့ဟာမျိုးဆိုလို့ရှိရင်လုံးဝတခါလည်းကြွားနေပြောကွာကိုအတိတယ်ပဲဖြက်ပြစ်နေရမယ်နော်စိတ်ဆိုးစရာကိုဘယ်လိုလုပ်ဖြတ်ပါလဲလို့ဆိုရှင်ဤဟာလို့နေရာကတော့ဒီလိုပြောလိုက်တာတကယ်ပဲငါစီပါအဲ့လိုတွေ့နေရလို့လားဟုတ်တော့နော်တကယ်တွေ့ရတော့မေးကွာဘယ်လိုဖြစ်နေဘယ်လိုဖြစ်နေတယ်ပြောဤဟာငါလည်းအဲ့ဒါကိုမသိနေဘူးပေါ့နော်ဒါလည်းအဲ့ဒါမျိုးတော့မဖြစ်အောင်တော့နေရပါပါပေါ့အဲ့တတို့မြင်ရတယ်ဆိုရင်လည်းငါသားပဲလေအမေကိုတာခွင့်လုပ်ပေးအတမီဟောခင်ဗျားမွေးထားတဲ့တမီ၂ယောက်တောင်ရှိတာပဲဟုတ်လားအဲ့ဒါတမီလို့ငါအဲ့လိုမျိုးဖြစ်တာအတွက်ကတော့မင်းတို့ကိုကောင်းပါဘူးပေါ့နော်မင်းတို့ကိုကောင်းတယ်လို့ငါလည်းမကောင်းပါဘူးပေါ့နော်တောင်းလို့ငါလည်းဒါတော့တောက်တော့မဖြစ်အောင်ငါပြရမှာပေါ့လေလူပြောမှာပေါ့နော်ကဲအဲ့အမျိုးဆိုရင်ဟောဖြူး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 သွားတဲ့အတွက်အခုဖြောက်စင်သွားလိမ့်မယ်နေထိုင်ပြီးတော့အကုန်လုံးဘာဖြစ်မဖြစ်ချင်တာဆိုတာလည်းဘာမှပြောမနေနဲ့เนาะမဖြစ်ချင်တာကိုစိတ်ဆိုးစိတ်ဆိုင်နေဟာငါအဲ့လိုပြောတော့ဖြစ်မခံနိုင်ပါဘူးပြည့်ချင်ပါဘူးတဲ့ဟောဒီလိုပြောရင်တော့လည်းဒါစိတ်ဆိုးစိတ်ဆိုင်နေမို့လားဟုတ်တယ်ဗျအဲ့လိုပေါ်ပဲနဲ့အာငါတပည့်ရဲ့အဲ့လိုလုပ်တာဟုတ်ကလားငါပြင်အဲ့ဒါခံစားလို့တော့မဆုံးဘူးပေါ့เนาะအဲ့လိုဖြစ်စေချင်ဘူးဒါတားရဲ့အဲ့လိုမျိုးအမေဟုတ်လို့လားမင်းရပြန်အဲ့လိုဖြစ်စေခြင်းမဟုတ်တဲ့ဒီလိုပြောပါပေါ့နော်ဒါဆိုရင် तू ကနေပြီးတော့ तू ဟုတ်တယ်ဆိုတဲ့အကြောင်းကိုပြန်ရှင်းပါပေါ့နော်အဲ့ဘေးရှင်းပြီပဲအဲ့ဒီဟာလည်းတကယ်ဟုတ်လို့လားဟောတာဒ
ဒီလိုရှိတယ်နော်။ကိုယ်လည်းပြန်ပြောရပါမို့လားဗျာ။အဲ့ဒါကိုအေးစင်းစင်းနဲ့ကြီးကြီးသားသားပြန်ပြောတာဖို့လိုတယ်ဗျာနော်။အဲ့ဒါကိုအဲ့လိုပြောစရာလဲကိုယ်မြင်ရပါပေါ့နော်။ကို့အပြင်တင်လိုက်လို့ရှင်ကိုယ်တောက်ကလေးဆိုစိတ်ကကောက်သွားပြီဆိုရင်ဟောဘာမှကိုယ်ကမမြင်တော့ဘူးဗျာ။အဲ့ဒါတော့စိတ်ကိုမကောက်ပါကိုယ်ကြိုက်ပါလို့လူပြောမှာပေါ့နော်။ဥပါဒုကပဲမန္တလေးဟိုဝနာဝရှိနေဖုန်ကြီးလေးတွေကိုညုတ်ကိုဆောက်ပါလေလေးကားဆောင်လောက်ရေးတယ်ဗျာစစံတံခေါ့ပါတံခေါ့မင်းတိတ်ခါဟောဟောပါဘူးအော်ဆောင်ပါလေမိုးတုအဲမိုးတုလားအေးမိုးတုလေမိုးတုသူစရာထွားကြရတာတော့မိုးရလောက်နာမယ်လူနာမယ်ထည့်လိုက်တာတော့နော်တံဘုဒ္ဓကျောင်းကိုအပြစ်တင်နေဆောင်ပါငါဖို့လောက်ရေးရတင်နေဟုတ်နော်ဒီမှာတခုရဲတပုတ်တိုင်းတပုတ်တိုင်းကျောင်းကပြပြီးတော့ဖြည့်ရှင်းတယ်စိတ်မဆိုးပါဘူးဗျာသူဒီလိုရေးလိုက်တာအတွက်လေဒီမှာဘုဒ္ဓောင်းရှင်းခွင့်ရသေးတယ်လို့ရှင်းတော့လင်းတော့ပါပဲမဟုတ်လားဒီမှာအဲ့ဒါပဲရဟောလည်းပဲဒီဘီဝီဆရာထေရဝါဒဗုဒ္ဓတက္ကသိုလ်ရဲ့ဂတိကလားဘာမောင်းခလားမသိပါဘူးညာတော့သူနေပြီးတော့ဆိုတီဗီဗန်လေးရနဲ့တူတယ်အဲ့ဒီဘုန်းကြီးလည်းဆောင်းမငါးဘုတ်လောက်ရေးတယ်ထင်တယ်လေးဘုတ်လားငါးဘုတ်လားအမေရေးနေအဲ့လိုအပြစ်တင်တဲ့ဟာတွေပဲလေကျုပ်ဆိုရင်အဲ့ဒါတွေကိုပြန်ပြီးတော့ဖြည့်ရှင်းတဲ့ဆောင်းပါလေသူရေးသလောက်ရေးတယ်သူသာဝရှိသလားကျုပ်ဆောင်ကလည်းရှိတယ်။သူပြစ်တရာတွေကိုပြန်ဖြေပြီးတော့ယုတ်ကဒီလိုဖြစ်တယ်လို့ဆိုတာမျိုးပြောတာပဲလေ။ကဲဒါဆိုရင်တော့သူပြစ်တင်တာလဲကိုယ်ခံပြင်းနေကြမလို့ပါဘူး။ကိုယ်ဖြေရှင်းခွင့်ရတဲ့အခါကျသူပြစ်တင်တယ်လို့သူများတို့ရလည်းကိုယ်ပေါ်ပြင်းမြင်နေရဆိုရင်ကိုယ်ဖြေရှင်းချက်ရပြီဆိုရင်တို့ဟာတွေကပြစ်တင်တာတွေကပြက်ကုန်မှာမို့လား။အဲ့လိုလုပ်တာကကျုပ်ဆိုင်မိတာ။အဲ့ဝါလေးထော်အာဒီမြေကြီးထော်ကနေပြန်လာပြီးနောက်ပိုင်းလဲဇလက်ထော်ရောက်ပါပဲဗျာပြီးရင်တပည့်တော်တို့တောင်းဟုတ်တော့တပည့်တော်တောင်းအဲ့တော့ရှိနေတာပဲရှိတယ်လေဘုံဘောကပြန်ပြန်ရေးခိုင်းတာဟိုလူလေဟုတ်တယ်ဟုတ်တယ်ပြေးနေပြီအဲ့ဒီပြေးနေအဲ့ဒီအဲ့ဒီသမင်းချင်းရှင်နေလေဟုတ်တယ်ဟုတ်တယ်အဲ့တော့ဟိုပပရက်ဟိုရှင်းနေဝင်းဟိုတတ်တော့အဲ့အဲ့အချိန်မှာဘုံဘောကကြည့်ရှင်းနေတာလေဟုတ်ကိုလူကိုလူကိုလူအဲမိုးတူတို့ဖြည့်ရှင်းနေဟုတ်တယ်မိုးတူရဲ့အဲ့နေပြီးတော့ပါသလားအဲ့ဖုန်ကြီးရဲ့အဲ့တော့အဲ့တော့တပည့်တော်ဒီဘယ်လိုတော့ပါဘယ်လိုတော့ရောက်နေကြတာရောက်နေလို့ဘုံဘုံကတပည့်တော်ဇုတ်ခေါ်လာလေဘုံဘုံကိုတတ်သွားလို့ဘုံဘုံတတ်မှာဆိုလို့လေဘုံဘုံကဖြည့်ရှင်းနေရတာဟုတ်ပါရဲ့လာတော့ဟာတာပါသေးလို့သာအဖုံးဖို့လိုက်ခဲတပီတော်လုံးနဲ့လိုက်ခဲဘာလို့ဆိုဖုံးဖို့တက်ပြီးတော့ဟိုကြီးဟိုရင်းကြီးတွေမြုပ်ထားခဲ့တယ်ဒီကန်ကြီးနဲ့ထဲထားခဲ့ပြီးရောပေါ့လုံးဝမလုပ်ဘူးလို့ဘောကတော့တည်တာပေါ့လားအဲ့တော့ဘုံကဖြည့်ရှင်းနေရည်လေမိုးတူတို့အဲ့ဒီခိုးနေနေလို့ဟုတ်တယ်ဟုတ်တယ်ဘာလို့ကြားတယ်အရတို့ရောအဲ့တော့ဟုတ်တယ်ပါဒီတော့အမှန်ကိုကြားရည်ပဲဟုတ်တယ်အဖြစ်လို့လည်းပြန်လာပြန်လာကြောက်လို့ပြေးတာဟောင်းနာဆရာလေးအဲ့ညာတော်တော်ကိုဟောင်းမှာခွေရတပိပိနဲ့တပိတော်တို့နဲ့အခုမလဲကြားရကြမှာတပိပိကိုရနီးနေလားလားနီးနေလားလူလာသလိုပဲပေါ့ဆရာလေးရဲ့တကားလေးခွင့်လိုက်ရင်တပိတော်ညီမမြောက်ကအဲ့ဒီတော့အဲ့ဒီကိုပြည့်ပြီး origin ချစ်လေးမှာအဲ့ညာအဲ့တော့မှန်နေတဲ့လေအဲ့ကြောင့်လေးမှန်လေးနဲ့အဲ့ခွေရတာအားကိုဟောင်းတပိတော်ရဲ့ဘိုင်အေဝင်းရဲ့อีဝင်ရလားမသိอีဝင်လည်းပါသေးလားပါတယ်ဟုတ်ပြီးတော့လူကြီးသုံးတော့အဲ့ဥပ္ပိုလ်နေတတ်တော့လက်သွားတာဘုံဘုံကလည်းဖြည့်ချင်းနေရပြီဟုတ်ပါအဲ့ဟိုလေးနေဦးအဲ့ဘုံစာရေးပေးနေတော့လာစမသူတူတယောက်ထဲတည်းကိုချတယ်ပါလေဟုတ်ပါဘူးချောင်းလားကျွန်တော်တို့ကပြန်တော့မှာဘုံဘုံရဲ့ဥပ္ပိုလ်ဘုံဘုံဥပ္ပိုလ်ဥသုံးရဲ့ဘုံဘုံရဲ့အဲ့လူလည်းသုံးယောက်ပြန်ကျုပ်ရောက်20ရတယ်ရောက်20သူကတိုင်းတက်တယ်ရောက်20ကိုရပါတယ်အရေးကြီးတာပြန်တယ်
ဘောမို့သူ့ကိုလာတတိပြင်းမှပြရတဲ့တတိပြင်းမှလာခဲ့လို့ပြောလိုက်တာသူ့ပြောလိုက်တာသူ့ပြောလိုက်တာဟုတ်လားအဲ့လိုတနေ့တော့ဒီဒီဘာတော့တရကားချာရဲ့အပေါက်နာလေးမှာလိုင်းလျှောက်နေတယ်လေဒီမှာလိုင်းလျှောက်နေတဲ့လူဖုံးကဟိုဥမင်းမြင့်ဩဥမင်းမြင့်လည်းဥမြင့်ဦးကနေဆက်လိုက်လို့လားဥမြင့်ဦးကိုသူကဆက်လိုက်လို့လားမသိဘူးအဲ့ဒါမှဖုံးကရတာလေဒီမှာဟိုရတဲ့ခါကျတော့အဲ့လမ်းမှာရတာလာပါရတဲ့ခါကျတော့အဖိုးကြီးညနာလည်းပါတယ်တဲ့ပြောပါဦးပေါ့နော်ပြောဆိုတော့ကျုပ်ကိုဖုံးပေးတာပေါ့နော်အမှဖုံးပေးလိုက်တဲ့ခါကျကျုပ်ကတော့သူပြောတာပေးကွာလို့ငါမတွေ့တာကိုကြားလာပြီလို့ဆိုတော့အဖိုးကြီးကတတိပြေပါလာခဲ့လို့ပြောတာဟုတ်တယ်ပြောရရသူပြပြောတာနော်ဘောတော့ပတ်မရတော့ဘူးတကယ်တည်းကတော့သူကလည်းတကယ်ကိုလူဝဲသတ်ဝဲပြီးတော့နော်ဒီမှာသူတွေကြီးတဲ့အော်ပြီးတာဟုတ်နော်တကယ်တတိကြီးမှလာလားဝဲလာပဲတတိယပြည့်ကိုပြည့်ကိုအခုအဲ့ဒီခန်းတီးပါကိုမိမရပြမယ်လို့ပြောနေတာတော့မိမက၃ရောက်လောက်ရှိပြီတင်တယ်သူရတယ်လူဖြောင်းနေဟမ်လူကတော့လူဖြောင်းနေအေးလူဖြောင်းနေတာပြောတာအဲ့လိုကြီးဖြစ်နေဆိုဘယ်လောက်လဲအဲ့မှာကိုသူလည်းကြာရင်းမယ်နော်ခေါင်းကိုပါတော့ကြာကြီးကြာကြီးပဲဟိုရောက်ကလူတွေကနေလွတ်ထားလေဩလွတ်ထားဆိုတာစာကြီးဖို့ရလွတ်ထားတာမစာကြီးစာကြီးပြီးတော့လိုင်းတက်ဖို့ရအတွက်လွတ်ထားလေဩဟိုလည်းအဲ့လိုလိုင်းတက်တတ်တာတော့ရှိတာပါပေါ့တာပေါ့လားဩတင်ပါတင်ပါအတွက်ဟောတေချာစာကြီးဖို့ကိုလွတ်ထားတာစာကြီးဖို့ဘိုးပြောစပြောင်းတော့လိုက်ရတာလေတင်ပါတင်ပါအဲ့ဘက်ကလိုက်ရတာပြီးတဲ့ခါကျတော့အဲ့တော့တင်လိုက်ရတာပေါ့နော်ဒီမှာကြီးတော့ဂူကားတွေဖြစ်သေးတယ်ခါတော့တောက်တမဟိုတောက်တမဆိုတော့ပြီးတော့လည်းအတီးတမမဟုတ်တမတော့ဗိုလ်ကြတမပေါ့ဗျာဒီမှာပြီးတော့လည်းပဲဘောတဲ့နောက်ကိုသူတိတ်လိုက်တယ်ဦးစည်းရလားမသိရလို့ဟုတ်ဘူးရတူတာပဲဟုတ်တော့လုံးလုံးပဲဟုတ်ဘူးမိုင်းမော်တော့ညီမတွေ့တယ်နေခုတွေ့တော့တွေ့ပါခုတွေ့တော့စောဟိုစောပိုင်းစီကတွေ့သေးတယ်အင်းတော့အဲ့ခန်းတီးမှာမိမရနေလို့ကြားတယ်ဟုတ်ကဲ့သူကတူလားပါလားဒီဘူကြီးတယောက်ကဘက်ခါတယ်လို့ကြားတယ်လေဟုတ်အဲ့တော့ပါပြီးတော့သူသွားတာနေသူဘုံဘုံတော့ငါတော့ဘုံဘုံဖုံးဆက်သေးလားဆက်ပါတယ်ဟောလို့ဘုံဘုံမာသူနေရတာတော့အဆင်ပြေနေရပေါ့ပြီးပါတယ်ပြီးပါတယ်ဆိုတော့လည်းဒေါက်တီတော့ဆက်ပဲလေတော့လည်းသူကလည်းဒေါက်တီတော့ဆက်ပဲဟုတ်ပါအဲအဲ့ဒါဟိုလည်းဟိုနေနေဟိုနေကတို့ခင်မကဘုံဘုံတော့ကဟုတ်ကဲ့ဘုံကခင်မကခင်မတော့ဟုတ်ဘူးရခင်မရဲ့အနောက်ကြတာပဲတူခင်မရဲ့အနောက်တော့ကြအဲ့အဲ့ဘက်ကပဲဟုတ်တယ်ခင်ဗျားတို့ရဲ့အနောက်တော့ကြတယ်ခင်ဗျားတို့အမေတွေပါပါရွာတယ်ជីကိုအဲ့ជីကိုရဲ့အနောက်နားလားတောင်နားလားကြတယ်ရှင်ရိုးတယ်ဟုတ်ကဲ့သူညီမတွေအမွေခွဲတာပေါ့လာပါလားမပြောတော့ကြွနေပြီးတော့အမလည်းသိငွေလည်းရှိရတော့ဟုတ်ပါရဲ့ပါအဲ့တော့အားပဲလုံးညာပဲလုံးလုံးတပြောဆိုသူညီမတွေကမခံနိုင်ဘူး။ကဲခံနိုင်နေခွာဆိုတော့ထားလိုက်တော့ကတော့သူ့ဖေကမရှိတော့ဘူးလားမသိတော့ဆက်တော့ဆက်မိနေပါရဲ့ဘူးတော့ဟာတားအောင်ကြီးသေးပါကြီးသေးပါဘူးဆိုတော့စိတ်တူတယ်ဆိုတော့ဟုတ်တယ်စိတ်တူတတ်တယ်ပဲနေပြီသူဟာမတည့်တာကြီးတဲ့အဲ့ဒီရောက်ပါလဲမတည့်တာဖြစ်တယ်တယောက်တည်းတော့တယောက်တည်းလို့ပြောရတာပေါ့နော်အဲ့တယောက်တည်းလို့ပြောရတယ်ဆိုရင်အတမီလည်းပဲပြောမှာနော်ပြန်ပါအကုန်လုံးတယောက်တည်းနော်ပြန်ပါပြန်ကိုယောက်ျားတည်းလည်းတယောက်တည်းပြောကြဘက်ကလူတွေလည်းတယောက်တည်းဘယ်တစိမ့်နဲ့ဖြူတယောက်ရနေရမှာပဲဟုတ်နော်ပြန်ပါတော့ဟောပြောတာ
တက်အောင်နေဆိုဘယ်လောက်နေရမလဲလို့ဆိုလက်ဆွဲပြီးနှုတ်ဆက်နိုင်အောင်ဟုတ်တယ်ရင်တကယ်ရင်းနှီးရင်လက်ဆွဲပြီးနှုတ်ဆက်နိုင်တာပဲဟုတ်လားဟုတ်တယ်ဘာသူနဲ့ကိုလည်းဒီအနည်းနဲ့ဆိုသူလည်းကိုကြိုက်ပြီးတခါလားဟုတ်လားညီမဟာဖယ်လို့လေဘောဟုတ်လားညီမအဲ့လိုလက်ဆွဲတာလည်းမကြပဲနမလေးဖဲ့ရပြီးတော့တအောင်မှနေထိုင်အောင်နေရမှာတော့ညီမဘုဇလင်းနေဆိုယောက်ျားတယောက်နဲ့တယောက်ဆိုရဖဲ့ပြီးတခါလားတယောက်မခုံးပါဘူးတယောက်မီးရတင်လို့ရဟုတ်လားအတွေ့အကြုံပဲမခုံးပါဘူးကိုမီးတင်ထားတယ်ဆိုတော့တခါပြင်ပြီးတော့တခါကိုမေးကိုသူ့ရဲ့ပဲပဲမခုံးပါမှာတင်လိုက်တာအဲ့ဒီသူ့ရဲ့ကိုမေးကလည်းကိုမခုံးပေါ်လာတင်ထားတာညီမပြောလို့ဆိုတော့ခွေးကလေးတစ်ကောင်လို့ပေါ့ကျွန်တော်တို့ကလည်းလေအဲ့လိုကိုမေးကိုပြောင်းပြောင်းပြီးတော့တင်ပြီးတော့ကိုတခါလေသူတို့နေကြတာဗျာနော်ညီမတတိယတော့မြီးတွေကြမှာအဲ့လိုတင်ရမှာဗျာမြည်ကြပါကိုတင်တော့ဟဲ့လားမြည်ကြမှာတော့ဆိုတော့သမီးတွေသားတွေကြည်ကုန်ပြီလေအေးအေးဟုတ်တယ်ဟုတ်တယ်သူတို့လည်းတင်ပါဗျမင်းတို့လေလူစိမ့်ကိုစိတ်နဲ့မျက်စိနဲ့မကြည့်ပါနဲ့ဟုတ်တော့ညီမလူစိမ့်ကိုလူစိမ့်လို့စိတ်မထားနဲ့ညီမလူစိမ့်ကိုလူစိမ့်လို့လူစိမ့်တဲ့ကံနဲ့ဘယ်လိုရင်းနှီးအောင်လုပ်ရမလဲပေါ့နော်ညီမလူစိမ့်ကိုသူတဲ့ကံနဲ့အရောဖြစ်သတိကြီးပါဟာဆိုပြီးထားလိုက်လို့ရှိရင်စိတ်ကထားလိုက်ဟောရုပ်ကလည်းထားထားတာပဲညီမအလုံးကိုမညဟမ်ဘုံဘုံနဲ့လိုက်ပါလေဘုံဘုံနဲ့လိုက်ရတာဘာလို့အောင်ဆိုင်ဆုံးနဲ့လိုက်အဲ့လိုကိုရောက်ကြရင်ဟောဘူးကိုသားဝင်လည်းလုံးဝဒီဘလောက်ပဲဒီဆိုးသေးဆိုင်လုံးတင်နေကိုစိတ်ပဆိုးဆိုတဲ့အနေထားပြီးရှိနေရပဲဗျာနော်မှန်ပါဗျာကိုတမီးတွေလည်းအဲ့တိုင်းပဲတို့ကိုပေါ်မှာဘလောက်စိတ်ပြတ်သွားတာဆိုတော့တွေ့ရလည်းသူတို့မျက်နှာရဲ့စိတ်ပြတ်ပြတ်တဲ့မျက်နှာကတော့မြင်ရပါဘူးလားမှန်ပါမြင်ရရင်ကိုပဲမြင်ကြောက်ဆောင်တင်တယ်တတ်ပြီဘယ်လိုများဖြစ်သွားလို့အဲစိတ်ထပါပဲလို့ဖြစ်သွားလို့လေလို့ဆိုပြောလို့တယ်ကွာတကယ်ကိုချိုးသားနဲ့မမကန်ကန်ဖြောင်းနေအောင်မေးရမယ်နော်ဒါအဲလိုမျိုးလို့မေးရတယ်ကြာအမေကသူပြောရတာဆိုတော့ကျမပဲလို့ဖြစ်တာပေါ့ပါကြတယ်ပြောပါပေါ့နော်အဲမေးရလို့မဟုတ်ပါဘူးပဲလို့ညာလို့ဆိုတော့ကိုပြန်ဖြစ်ရှိရမှာပေါ့နော်အေးကအဲလိုပြောပြရစီလေဟိငါခွန်လို့ပါဟာဒီလိုပြပြောပါပေါ့နော်ကျမအဲ့လိုပြောရင်သူကလည်းတကယ်ကိုစိတ်ထဲကြီးသွားပါတော့။မှန်ပါဗျာ။ဘယ်လိုမှဟောရမဖြစ်နဲ့တော့။မှန်ပါ။တကယ်ကိုကြီးနေအောင်နည်းနည်းလေးကိုတောက်တိတောက်ဆအနေထားမျိုးလေးနဲ့ဆက်ဆံမိတယ်ဆိုဘသူဆက်ဆံမိဆက်ဆံမိပြန်တောက်ပါလိုက်။မှန်ပါ။ပြန်တောက်ပါလိုက်ရင်အဲ့ဒါပြန်တောက်ပါနေစအေးငါတောက်ပါပါတယ်လို့သာပါဒီဟုတ်တယ်ခရီးရနေပြောလို့ sorry sorry တော့တို့မဟုတ်ဘူးတော့ညီမတို့ကတော့ဘာဖြစ်လဲတို့ဘာလဲ sorry နဲ့ပြောတာပေါ့နော်ညီမ sorry ကနေ့စဉ်30ကလေးဖြစ်နေလို့တို့ဘုန်းကြီးတွေအားဖဖြစ်ရလို့ဖြစ်တယ်တော့ညီမတို့ဘုန်းကြီးတွေအားဖဖြစ်တာကဘယ်ဟာတင့်လို့လို့ဖြစ်နေတာလို့မဟုတ်ဘူးတို့ကစည်နေစီခြင်းနဲ့ဆိုတဲ့သဘောမျိုးနဲ့အိစာကိုရွတ်ကြတာဒါအားဖဖြစ်တာလေတကယ်တော့အဝဖြစ်လာတဲ့ဘာကိုအဲ့လိုလုပ်အောင်မဟုတ်ဘူးလို့ဆိုတာသိစီချာချာပါတယ်ဗျာနော်ပတ္တိအောတောတာဗတ္တိယောဆိုမင်းပြမင်းကြည့်နော်လို့ဟိုဘုညာပြောတာပါနော်တင်ပါအဲ့တော့အဲ့လိုမျိုးလို့ဖြေတယ်ဘုညာအာဘဘတိပတ္တာပြီအာဘဘတိရှင်ဗျာအဲအာဘပတ္တာပြီတပြီးတော့အဲ့တက်ကိုလည်းကြည့်ပါမယ်ဖျားလေဟောဒီလိုပြပြောရတာနော်တင်ပါအဲ့တော့အဘဝနေပတာပြီလို့သူကတကယ်ပြန်လျှောက်တယ်နော်အဲအဲ့လိုဆိုတဲ့အခါကျတော့တခါတည်းအဲဘယ်လိုကို့အပြစ်ဟာအပြစ်ရှိတယ်လို့ဆိုတဲ့ဟာမျိုးဘယ်တည်းချာချာစင်ရနေဆိုတာမျိုးလို့ပါတာပေါ့ဗျာအဲ့ဒါပြည့်စော်ဘသူမှကိုမလုပ်ဘူးဘယ်ဘုန်းကြီးမှမလုပ်ဘူးဟုတ်တယ်ဒါပဲလို့အဲ့ဒီအဘပြည့်အောင်ဆိုပြီးတော့နေတိုင်းဒီဘအဘဖြစ်တယ်ဘုန်းကြီးတချို့ရှိတယ်တချို့ကြလည်းမဖြေပါဘူးတော့ဘုရားတို့သူတမာတွေအဖြေနေတယ်ဟ
ဟုတ်နော်ဒီချင်းနေရတော့ဖြေတာပေါ့နော်သူအဲ့ဒါလုံနေတာဖြေတာအလကစိတ်ပါလက်ပါဖြေတာပေါ့ဟုတ်ဒါရွတ်တာပဲရှိတယ်လို့ပြောပါတော့နော်ဟုတ်တော့လည်းဒီလိုပါပဲဒါရွတ်တာပဲရှိတာပဲကဘယ်အဘတက်ထားလို့ဖြေတယ်ဆိုတာကိုရှိခဲ့ပါဘူးနော်အဲ့လိုမျိုးလို့ဘုန်းကြီးလောက်တာတော့ဘုန်းကြီးတွေပြတ်တာပဲဗျာနော်အဲ့လိုပဲကိုလည်းပဲsorry ဆိုပြီးတော့ဒီကိုလောက်တာလေးကမှားတာပြီဆိုတော့နော်မလုံးလို့သွားနေပြစ်တယ်မင်းဒီလိုကြီးလောက်တာပါညာတဲ့ဆိုတော့ပြစ်တယ် sorry ဖေး sorry ဖေးတယ်ပြောပါတော့နော်ဘာလဲမဟုတ်ဘူးအဲ့လိုမဟုတ်ဘဲနဲ့တကယ်ကိုကနေပြီးတော့ဟာငါတကယ်အပြစ်ရှိလားလို့ဆိုပြီးတော့သူအပြစ်တင်နေဆိုရင်ကိုကနေပြီးတော့ဟာဖေးရဲ့ကျမကဒီလိုပဲအပြစ်ရှိလို့လားဟုတ်တော့ပါနော်ကျွန်တော်ပြည့်ကျမပြည့်အဲ့ဒီပြုတ်ကိုမတိမိတာနဲ့ပဲပေါ့နော်တင်ပါမတိလို့လောက်တာလို့ဆိုလို့ရှင်လဲနည်းနည်းတက်တာပါခေါ်လားတင်ပါအဲ့လို့ဆိုတော့ဖေးပြစ်တက်လိုက်ပါပဲကျမအဲ့ဒါအပြည့်ရှိတယ်လို့ဆိုတာကိုတည်တိလာပါတယ်ပေါ့ဟုတ်တယ်ပါနော်အဲ့ဒါဆိုတော့ဩကတူကြီးလိမ့်ပါလိုက်တာဟာတဲ့ဟောသူစိတ်ထဲအောက်ပြီတော့မဟုတ်လားတင်ပါဖေပြင်းတင်တာကိုဘာနေမနာပါဘူးဖေပြင်းတင်တဲ့အတွက်ကိုပဲကျမဖြစ်ကိုအပြစ်ကိုနည်းနည်းသိလာတယ်လို့ပြောတဲ့ခါကျပြစ်တရားတဲ့လူလည်းပဲကောက်သွားတာမဟုတ်လားအဲ့ဒါသူကြီးကတော့တော်လိုက်တာငါပြစ်တင်တာကိုသူမသိတာကြီးတော့မှဟောသူကနေပြီးတော့ပြစ်တင်တဲ့ငါ့ကိုယေရှုတင်နေသေးတယ်နဲ့ဟောဖြစ်လာမှာမဟုတ်လားအဲ့ဒါဖေးပါမဟုတ်ဘူးနော်ယောက်ျားကိုလည်းအဲ့လိုပြောပါပဲကိုသားကိုလည်းအဲ့လိုပြောပါပဲကိုသမီးကိုလည်းအဲ့လိုပြောပါပဲကိုသမက်တို့ကိုချွေးမတို့လည်းအဲ့လိုပြောပါပဲဗျာအတူတူနေတဲ့လူချင်းချင်းပါတော့အဲ့လိုမျိုးလူပြောကြရတာအများကြီးပဲမဟုတ်လားဟုတ်ပါပြီဗျာတကယ်အဲ့ဒါကိုယူစားပြီးတော့လုပ်ရနော်ဒီကနေ့အောက်ခိုင်စိုးရတယ်ပဲပြောတယ်ဘာလဲသူ့ရဲ့အမေရတယ်ပြီးတော့သူအင်းချက်ဖို့ရအတွက်ကစိုးရကိုကြီးနှစ်ထပ်ဆေးနေတာပေါ့နော်ဒီနှစ်ထပ်ဆေးနေတာကိုသူ့အမေဆိုတာဟိုတည်းပဲနေမှာပဲသူ့မိမရဲ့အမေကိုပြောထားရအောင်ပါအော်အဲသူကဘယ်လိုပြောလဲလဲဆိုတော့အဲပါဆိုရင်အစရအသားအားရီဆေးရရီဆေးရပါလို့အဲ့လိုပြောလိုက်တာလေเออเลซรอมีลาซีวาลาเนี่ยပြောရတာအမေကအဲ့လိုလာရှာရှိတယ်အဲ့လိုဆိုတော့ကျွန်တော်မလုပ်တော့မိပဲသူလေးလာဝေဝဲစီတော့လို့ပြောရတာဟုတ်လားကဲရှာရှိရဲ့လို့ထင်တာเนาะရှာရှိရဲ့လို့ထင်မှာကဲအဲ့လိုရှာရှိရဲ့လို့ထင်တဲ့ခါကျကွာလင်ဆက်တော့ကြီးမလို့တော့ပြောတာပေါ့เนาะအမကဲအဲ့လိုဆိုတော့ကျွန်တော်စီတော့မိပဲလာစီတော့လို့ပြောရတာဒါဆိုလေရန်လုံးလိုက်တာပဲမဟုတ်လားဟုတ်တယ်တကယ်တော့ဟုတ်ပြောတာဟုတ်တယ်ကျုပ်ကပြောတာအဲ့တော့အဲ့လိုလုံးအောင်ပါလို့ဒါအဲ့လိုမျိုးလို့လုံးတာတော့ဒါကွာရလုံးလိုက်တာပဲပေါ့နော်တကယ်ဆိုတော့လို့ဦးရောက်တစ်ခုလည်းမွေးလိုက်တယ်ဩတော့တစ်ခုမွေးတာတော့သူကပဲလားရကွာဟိုရဲပဲလားမသိပါဘူးအောင်လေးလားမသိပါဘူးအောင်လေးမင်းအောင်လေးကဘယ်လိုပဲလို့ဆိုတော့အပြစ်ကိုဟိုရဲပေါ်တယ်ဒီကိလေသာကိုပဲဖြောက်အောင်ပါလားကံကိုပဲဖြောက်အောင်ပါလားပေါ့ဟောဟုတ်တယ်အောင်လေးကသူ့ရဲ့ဆွေးနေတာတကမလို့ပြောတယ်သူကလည်းပဲဒီခရစ်နေကိုလိုက်ထားတာစုံလုံးလိုက်ထားတာပေါ့နော်ဖာသာကြီးလိုက်ထားဆိုတော့သူကပြောတယ်ကိလေသာကိုအတို့တတ်ကြပါကံရဲ့ငြိမ်းပါလို့ပြောတယ်ဟုတ်တယ်နော်အဲ့အောင်လေးရတော့သူကလည်းပဲဆရာဟုတ်ကြောက်ဆရာပဲကွာအဘဟုတ်ဘူးဗျကံကိုတတ်ကြပါပေါ့အဲကံကိုတတ်ပါယူလို့ကိလေသာဆိုတာမဖြစ်ပါလို့ပြောတာပေါ့နော်အဲမင်းကံကဘယ်လိုလုပ်တတ်ပါတော့ပေါ့တကယ်တော့ကိလေသာနေပြီးတော့ကံကိုဖြစ်စေတာဆိုတော့ခါကြတော့ကံမဖြစ်အောင်ကတော့ကိလေသာတရားပါမဟုတ်ဘူးလားပေါ့နော်အဲ့လိုပြောတယ်လေအဲ့ဒါဘယ်အမြင်နဲ့ပြောတာတော့ဆင်တော့
ယူပါအယူပါရီအကမတဟောကိလေသာကိုတတ်နာမလားဒီမှာကဲယူပါအယူပါဖြစ်တဲ့ထွက်လေဝင်လေကိုရှုနေပြီအဲဖြစ်ပျက်တွေကိုရှုနေပြီဒါဖြစ်ပျက်ရှုတာအယူပါဘူးရနော်ဒီမှာထွက်လေဝင်လေရှုတာတော့ထိုင်တာထတာကိုရှုတာတော့ယူပါပါနော်ဒီမှာအဲယူပါရှုနေကာမမမြင်ဘူးလေဒီမှာအယူပါဖြစ်ပျက်ကိုရှုနေလဲကာမမမြင်ဘူးလေไอ้กามะไม่มีรู้สึกแล้วชิก็တော့กามะอ่ะไม่เนี่ยกันนี่โอ้ว่าเสียเสียชิเฉละฉินน่ะรู้หรอล่ะเนาะชิเสียชิละฉิละฉินน่ะรู้หรอล่ะปี้เสียชิละปี้ละฉินน่ะรู้เออคู่เสียชิละคู่ละฉินน่ะรู้อ่ะด่าเนี่ยผิดอ่ะมะล่ะครับใช่อยู่บ้านเนี่ยอยู่บ้านหลุดเนี่ยกันไม่ผิดไอ้กามะเบลอมาโก้ด้วยกองซาผู้อย่าหลุดได้หลุดမျိုးผิดได้ဒီလုပ်ငန်းတွေဘာမလုပ်ဘောလားဟုတ်တယ်ဘာမလုပ်တဲ့အခါကျတော့အဲ့ဒီယူပါနဲ့အာယူပါကျင့်နေမှာကံနေငိမ့်တာကံနေငိမ့်ဖို့အတွက်ယူပါနဲ့အာယူပါကိုကြည့်ရတာဩတင်မှာဟုတ်လားတော့တင်မှာအဲ့ယူပါနဲ့အာယူပါပဲအခုခေတ်ကတရားပြတဲ့ပုံစံတွေကပြတာမဟုတ်လားဟုတ်တယ်လေခေရိတ်တာဖြစ်ဖြစ်အာယူပါရအောင်ပြတာပဲယူပါနဲ့အိုင်ပါဗျာယူပါနဲ့အိုင်ပါဗျာဟုတ်ပါဟုတ်တယ်ဟုတ်တယ်ယူပါအိုင်ပါဆိုတာယုတ်တင်နာမည်ကိုရှုတာယုတ်တင်နာမည်ကိုပဲရှုတော့တာဟုတ်တယ်ယုတ်တင်နာမည်ပဲရှုတော့တာအဲအဲ့လိုဖြစ်တဲ့အတွက်ဒါပါဖြစ်တယ်ဆိုတော့ကံတွေကိုငြိမ်းနေပေါ့မလုံးပြီးတော့ဘောကာမတွေမလုံးတော့မလုံးတော့အာယုံတစ်ခုလဲစိုက်တာတို့အဲ့လိုဆိုတော့တို့ကအဲ့ဒီအလေထားလောက်ထားတာဆိုတော့ဒါကြောင့်မလို့ဣလိတာကိုငြိမ်းရမယ်ကိလေသာညေရောကတော့ယူပါရှုဖို့အယူပါရှုဖို့ဆိုတဲ့ဟာမျိုးယူပါရှုဖို့အယူပါရှုဖို့တော့မျိုးကိလေသာကိုရင်သားပဲဟောအဲ့လိုပြောတာပေါ့နော်ဒီကိလေသာတပ်ပါကံတွေညှိသွားတာမဟုတ်လားပေါ့အဲ့တက္ကမအဲ့လိုပြောတယ်တဲ့သူကတော့အဲ့လိုမဟုတ်ဘူးကံတွေကိုပဲကျွန်တော်တို့တတ်ကြမယ်ကံတွေကိုတတ်ကြပြီဆိုတော့ဒါကျွန်တော်တို့ကိလေသာဆိုတာညှိပါပဲပေါ့အဲ့တော့လူပတိုင်းကိုယ်တိုင်းလည်းပဲပြောနေကြရတာပေါ့နော်ဒီမှာပြောနေတော့ဒါသူ့ကိုကွာတယ်ပြောပြပြီးတော့ပြောတယ်အောင်ပြောတာပေါ့နော်အဲ့ဒီကိလေသာဘယ်ဟာဖြစ်တာတုံးလို့ဟောပေးရမယ်လို့နော်ဒီမှာကိလေသာဘယ်ဟာဖြစ်တာတုံးလို့ဆိုရင်ကိလေသာသူ့ဟာသူဖြစ်တာပါမဟုတ်ပဲဒီမှာလူစီပါကိလေသာသူ့ဟာသူရှိနေတာမဟုတ်ဘူးလေဟုတ်ကဲ့ကိလေသာတို့ဟာသူရှိမနေပဲနဲ့ဘယ်တဲ့ကြောင့်ကိုယ်စီမှာကိလေသာရောက်လာသလဲအဲ့ဒါကိုကိလေသာဖြစ်ခြင်းရဲ့အကြောင်းကိုမေးရမှာပေါ့နော်အမဒါဆိုကိလေသာဖြစ်ခြင်းရဲ့အကြောင်းသူမပြောတာဖြစ်ပါအမယူပါရှုတဲ့သူအာယူပါရှုတဲ့သူဟာကိလေသာဖြစ်ခြင်းရဲ့အကြောင်းကိုသူမပြောတာဘူးမပြောတော့မပြောတော့ဘာပြောလဲလို့ဆိုလို့ရှိရင်ကြိုက်စရာဘုန်းစရာအစင်းတွေကိုမရှုနဲ့ဟုတ်လားကြိုက်စရာမုန်းစရာအတန်တွေကိုဒါကြိုက်စရာမုန်းစရာအတန်တွေလို့မရှုနဲ့ဒါယူပါတွေပဲမဟုတ်လားဟုတ်တယ်ဗျအဲ့လိုကြိုက်စရာမုန်းစရာအနံ့ရတာအတွေ့အထိတွေကိုဆယ်လည်းပဲအဲ့ဒီအနံ့ရတာအတွေ့အထိတွေကိုဒါကွာတယ်ပြီးတော့မလုပ်နဲ့အဲ့လိုဆိုလို့ရှိရင်ကိလေသာငြိမ်းပါမဟုတ်လားဟုတ်ပါဟောတို့တော့ဒီလိုပြောတာတော့သာပြောပါဒါပေမဲ့အဲ့လိုလည်းမဘေးတတ်တဲ့အတွက်ဟိုကလည်းပြန်တော့မပြောဘူးတကယ်ကြတော့အဲ့ဒီလိုအကိလေသာဘာကြောင့်ဖြစ်တာလဲဆိုရင်ကြိုက်စရာဘိုးစရာတွေကိုအစင်းတာအနာရတာတွေစီပါတခါလဲဝဖြစ်အောင်အတွက်ကြိုက်စရာတွေကိုလည်းရှောင်ဝေးဝေးရှောင်ဘိုးစရာတွေကိုလည်းဝေးဝေးရှောင်ကြိုက်စရာတွေဘိုးစရာတွေဝေးဝေးရှောင်နေဆိုတော့ဘာလို့လဲယူပါတွေကိုရှုနေရပါဟုတ်လားထက်လေဝင်လေတွေရှုနေရပါတို့ဘောလေအာယူပါတွေကိုအဖြစ်အပျက်အဖြစ်အပျက်တွေကိုရှုနေရပါတယ်။အဲ့ဒီအဖြစ်အပျက်တွေရှုနေရင်ဖြစ်ဖြစ်အာယုန်တွေကိုရှုနေရင်ရှုနေရင်ဖြစ်ဖြစ်ယူပါတွေကိုရှုနေရင်ဖြစ်ဖြစ်သူအလုံးလုံးလို့ရပါမလားလို့မရတော့အလုံးလုံးလို့မရဘူးအလုံးလုံးလို့မရရင်မဆက်ပဲရပါလေလို့ရှိတာပိစာမရှိဘူးဆိုလို့ရှိရင်ဘာစားမလဲဘယ်လိုဘာဟုတ်ဝတ်မလဲဖယ်လို့အိယာနဲ့နေပလဲပေါ့ရှူလားရှိပါဘူးသစ္စာမရှိရဲ့ဘုရားရှိပါဘူးလားရှိပါဘူး
အစမရှိရစားစရာရောရှိပါဘူးလားစားစရာလည်းပဲစားစရာလည်းမရှိဘူးဥပဒေကိုစိုက်စားတာပါမဟုတ်တယ်ဥစားနော်အဲ့လိုပဲစားမရှိရအိမ်တို့ရာတော့ရှိပါဘူးလားမရှိပါဘူးဗျာအဲ့လိုဆိုအိမ်တို့ရာတော့လည်းမရှိဘူးစားစရာလည်းမရှိဘူးဝတ်စရာလည်းမရှိဘူးလို့ဆိုရဲသူများကိုပြီးခိုးပြီးတော့ပဲစားပါတော့စားပဲနေလို့ရလားမရဘူးဗျာဟိုပဲနေလို့လည်းမရဘူးအေးရနေရမတော့တော့ပဲနေလို့လည်းမရဘူး။ဘုရားတဲ့ကကြသူများကိုပြီးကိုရပါပါတော့။ဟုတ်တယ်ဗျ။သူများပြီးကိုရပြီလို့ဆိုတော့ဒီသူကတော့ဖြစ်ဟိုသူရဲ့အမိကိုလည်းပဲအကြာကြီးကတော့ခံရတာမရှိဘူးလေ။အကြာကြီးမခံနိုင်တော့ဘူးဟိုလူတွေကလည်းပဲ။တက်တက်လုံးသူစားစရာသူမရှာဘူး။သူ့စရာသူမရှာဘူး။သူနေစရာထိုင်စရာရဖို့အတွက်ပိုက်စားကိုသူမရှာဘူးဆိုရင်အစားစရာဝတ်စရာနေစရာတွေပြီးခိုးနေရတဲ့သူဟာသူ့ကိုနိုင်ယူတော့မှာနော်အနိုင်ယူဆိုရင်သူလည်းစိတ်ဆူသိကောက်အောင်ပါပဲမဟုတ်လားစိတ်ဆူရမှာပဲစိတ်ဆူရမှာဟောကိလေသာတွေပြန်ရောက်လာမှာပဲပေါ့နော်ပြန်ရောက်လာမှာအဲ့တော့ကိလေသာပယ်တာကြီးကတော့ကိလေသာပိုးတော်ရလာမယ်လို့သူပြောမှာပေါ့နော်ပြီးတော့ဘာပါလို့ပေါ့ခင်ဗျအေးပေါ့အေးပေါ့အဲ့လိုဖြစ်တာပေါ့နော်အဲ့တော့ရပယ်တာကအဲ့လိုမဟုတ်ဘူးပေါ့ကံပဲလို့ကံမလို့ဘူးကံမလို့ဆိုတာကိုယ်နေပြီးတော့လှုပ်ချင်တဲ့အဲခိုးချင်တဲ့စိတ်တွေပေါက်နေတယ်။အေးငါခိုးတာတော့ဖြစ်လို့လို့မကြိုက်ဘူးဟာ။ငါခိုးလို့ရှင်တော့じゃတန်ခါအပြည့်ရနေလိမ့်မယ်ပေါ့နော်။ခိုးတဲ့လူကတိရတုံးတယ်လည်းရိုက်ချင်ရိုက်လိုက်မှာဒါနဲ့လည်းခိုးချင်ခိုးလိုက်မှာဟုတ်တော့နော်။အေးအဲ့လိုမျိုးလို့ငါဖြစ်တာဆိုတော့ဒီခိုးစရာကရှောင်မကြိုက်မယ်။လေးစရာလည်းငါရှောင်မကြိုက်ပဲငါလိန်နာပေါ်သွားရင်သူကငါ့ကိုမုန်းတီးမှာပေါ့နော်လိန်နာလည်းငါရှောင်ပဲတတ်တာလည်းငါရှောင်ပဲအစရှိပြည့်ဒီကနေကိုတာကွာနေပြီးတော့ရှောင်နေတာပေါ့နော်ဒီကနေကိုရှောင်နေပြီဆိုလို့ရှိရင်ကံကမဖြစ်ဘူးဟုတ်တယ်လားတော့အဲ့ကံငြိမ့်နေဆိုရင်ဝိဘက်ကလည်းမဖြစ်ဘူးမဖြစ်ဘူးဟုတ်တယ်လားတော့အဲ့လိုဝိဘက်မှမရှိဘူးလို့ဆိုလို့ရှိရင်လည်းပဲလောဘရဲ့အာယုနေရသူ့ကိုကျုပ်ငင်နေနေသူ့မှာဝိဘမရှိလို့ရှိရဲ့ကိလေသာမထအောင်ဟောကိလေသာငြိမ်းတာမဟုတ်လားလို့ကိလေသာငြိမ်းအောင်တကကံကိုလောရတာကံကိုလောရတာမဟုတ်ပဲနဲ့ဟောကာမကံနေဘောဗျာနော်အဲ့ဒါကံကိုလောရတာမဟုတ်ပဲနဲ့ကာမတွေကိုရှောင်ရှောင်တယ်ဆိုတော့ယူပါတွေကံနေယူပါတွေအာယူပါတွေလောက်တာလည်းကမမတည်ဘူးလေအေးပါရအိပါရကိုလှုပ်ဆင်းတော့သူဒုက္ခပူရောက်တယ်ဟဲ့ကံနေပဲဟုတ်တယ်အိပါရကလည်းကံနေပဲဟုတ်တယ်အိပါရအိပါရကိုကံမှန်းကိုတိတ်မတည်ဘူးလေတို့ကအဲ့လိုဆိုတော့တို့ကကံကိုရှောင်ဟုတ်ပါလားကံကိုရှောင်မင်းနဲ့အဲ့ဒီပါရအိပါရလှုပ်လို့ရှိရင်ကိလေသာထငိမ့်တယ်ဆိုပြီးတော့တော့ကိလေသာတော့မတည်ဘူးယူပမက်တာလည်းကိလေသာပဲအိုက်ပါ့မဘောရလည်းကိလေသာပဲမဟုတ်လားအဲအဲ့ဒီဟာတွေကိုသူတို့ကနေပြီးတော့ကိလေသာပယ်တယ်ဆိုပြီးတော့ကာမကိလေသာပဲသူပယ်ဖို့ပယ်နိုင်မယ်ပေါ့နော်ဒီမှာကာမကိလေသာကိုပယ်နိုင်တာကာမကိလေသာပယ်တယ်လုံတာမသိဘူးမသိဘူးကာမကိလေသာကိုပယ်တဲ့အတွက်ယူပါကိလေသာနဲ့အိုက်ပါကိလေသာနေပြီးတော့ဖြစ်ထွန်းလာစေတဲ့လူများကိုမိကိုယ်တိုင်ဖြစ်သွားအောင်ဒီပြည့်ကြီးဖြစ်တာအဲသူများကိုမိကိုယ်တဲ့သူကြီးဖြစ်သွားပြီဆိုရင်တော့သူများနေပြီးတော့လည်းကိုယ့်ဘောမှာညတာမကောင်းတော့ဘူးကောင်းတော့အဲကြီးတော့ဟုတ်တယ်အဲ့ရလည်းပြက်ပြက်ပြီဆိုတဲ့ခါကျတော့ဒီလာရလည်းပြက်အဲ့လို့ဆိုတော့သူ့လည်းဘယ်သူမှမကြည်တော့ဘူးလေသူ့ကိုဘယ်သူမှမကြည်ရဲ့သူကလည်းပြန်ပြီးသူများကိုကြည်နိုင်ပါလားကြည်တော့လေသူကလည်းကိုကြည်တော့ဆိုရဲအဲ့ဒီကံနေရသူ့စီကိုပြန်လာပါလားအဲအဲ့လိုလေသူ့ဖြေပေးလိုက်ဟာကောင်းတယ်တဲ့သူအဲ့လိုပြောတယ်လားအဲ့လိုပေါ့နော်တကယ်စစ်စေးယူရမှာဗျာလူကလေဟုတ်ပါဘူးအဲ့လိုမျိုးလို့ပြပြီးအဖြေမပေးနိုင်တဲ့အတွက်ဟိုတစ်ဖက်ကလည်းပဲနားမလည်တာပဲပေါ့နော်ဘုံဘုံလေးတိုင်ပတ်နေရတာဟုတ်တယ်ဟုတ်တယ်ဘုံဘုံကံလေးမျိုးဆိုဘုံဘုံကတော့မပြောနိုင်တပည့်တော်ကလည်းကံလေးမျိုးကတိကိုမသိဘူးဟုတ်တာပေါ့တကယ်တော့ယူပါလဲကံမဲ့လေဒီမှာအိပ်ပါလဲကုလို့အိပ်ပါကုလို့ဆိုလဲကံမဲ့မို့လားဘာကံတော့လို့ပြောလို့ရှင်အဲ့ပါဘာမရှိတာကိုရှုတာမဟုတ်လားဘာမရှိတာကိုရှုတော့ဘာမရှိတာဘာသုံးချရလဲ
လုံးလို့လို့ရပါဗလားဗောတော့တယ်မဘာမှမရှိတာပဲတည်နေတယ်ဘာမှမရှိတာတော့ငါတော့ဝမရှိဘူးတဲ့လို့ကိုကိုကိုရှုတဲ့သူကတည်နေပြီဆိုရင်သူဘာလို့လုံးပါလဲဘာမှမလို့ရအတုလုံးအားကရတယ်အတုလုံးအားအတွက်ရတယ်ပိုက်ဆံဖြစ်လာပါမလားမရတော့ဘာမှမလို့ရပိုက်ဆံဖြစ်မလားဟုတ်သူဘာလို့ပိုက်ဆံဖြစ်မလားလို့ပိုက်ဆံမရှိဘူးဆိုရင်သူမစားပဲနေမလားမနေနေဘူးမနေလို့စားပါတယ်လို့ဆိုလို့ရှိရင်စားကြာမရှိရှိပါမလားမရှိဘူးပိစာမရှိရင်ရှိဘူးတော့ဒီမှာအဲဝိုးစရာလည်းပဲသူဒါပိစာမရှိရင်ဝိုးလို့ရပါမလားမရနေစရာထဲစရာအေးရာလည်းပဲသူအလုံးမလုံးရင်ပိစာမရှိဘူးပိစာမရှိရင်နေစရာထဲစရာအိမ်မှာနေဆောင်လဲဟုတ်နော်ဒီမှာနေစရာထဲစရာအိမ်ကိုဘာနဲ့မှမဆောင်နိုင်ဘူးဆိုရင်သူ့နေစရာထဲစရာရှိပါမလားရှိပြီ။အဲနေစရာထဲစရာမရှိတာပိဿာမရှိလို့ပိဿာမလို့မရှိအောင်သူ့အလုံးမလုံးလို့သူ့အလုံးမလုံးတာပါလို့သူ့မရှိလို့ဟုတ်တယ်မလားသူ့မရှိတာအာယူပါရှုလို့ပဲမဟုတ်လားကဲဒါအာယူပါအပြစ်ဟာဒါအစိုးရုပ်ပါတန်းကိုမြောက်နေပြီလေလွန်ကျူးတာဖြစ်နေပြီပေါ့နော်လွန်ကျူးတာကိုကံခေါ်တာမဟုတ်လားตามาปิゅดาก็ไม่รู้เนาะใช่มั้ยเอ้อดิบาบ่ไม่ရှိหูบาบ่ไม่ရှိดาอีโหมีนี่แหมีนี่พี่รู้สิไอ้บาบ่ไม่ရှိดาอีมีนาตุกะเว้ยหรอใช่มั้ยไอ้บาบ่ไม่ရှိดาอีอ่ะนี่ไส้ตาสิมากะอซอเว้ยเนาะบอกตัวเลยบาบ่ไม่หลุดตาสิยောက်มาเว้ยบาบ่ไม่หลุดตาสิยောက်ตาไม่ใช่ไม่ရှိดาผิดออกมาเว้ยใช่มั้ยไม่ใช่ไม่ရှိดากะသူစားစရာဝယ်ဝယ်စရာစားဖို့အတွက်ဝယ်စရာဝတ်ဖို့အတွက်ဝယ်စရာနေဖို့ထိုင်ဖို့အတွက်ဝယ်စရာဘာမှရှိဘူးဘာမှရှိရင်ဒီသူဆင်းရဲမှာလားချမ်းသာမှာလားဆင်းရဲမှာလို့ဗျာအဲ့ဒါကိုအဲ့ဆင်းရဲဘယ်လောက်ခံနိုင်မှာတော့နော်အဲ့ကုသိုလ်အဲ့အဲ့ဒါကိုဘုံဟာကန်းလို့ပြောလိုက်တာဟုတ်တယ်ဒီလုံနေအဲ့ဒါကုသိုလ်လုံတွေလုံတာပဲဟုတ်တယ်အဲ့ကုသိုလ်တွေကအဲ့ဒါတွေဖြစ်စေတာဟုတ်လားဖြစ်စေတာကဲဆိုကြတော့ကိုယ်သူများကိုပေးကမ်းတယ်ဒီမှာအမေကနေဆိုအမေကခါရတော့ကိုအာမကိုဘူးလားအာကိုတယ်ဗျာအာကိုတယ်လို့ဆိုရင်လည်းကိုစီကောအာတော့ထပ်မပြီးတော့ဘူးလားဗာညာတဲ့လာမယ်အဲလာမယ်ပေါ့နော်ဟုတ်ပါဒါပဲဆိုရင်လည်းကိုလည်းပဲဩသူကငါအာကိုနေရှာတာအဲသူ့ဘာအခက်ခဲရှိလို့ဘုံငါစီလာတာဆိုတော့လည်းတဏှာတော့တစ်ခါပြီးရအောင်တော့မှာမို့လားဟုတ်ပါပြီးပြီဆိုရင်နောက်ကျလည်းကိုလှုပ်ထားတဲ့ဒီပိုက်ဆံဆိုသူ့ပေးတဲ့ပိုက်ဆံတွေကကိုလှုပ်ထားလို့ရတဲ့လုံအားရဲ့တဘိုးတွေပေါ့လားတဘိုးတွေအဲ့လိုဆိုတော့လုံကိုကလုံအားပေးလေရတယ်လို့ဖြစ်ဖြစ်သွားတာပေါ့လားလို့တင်ပါအဲကိုလုံအားတွေဆိုးရုပ်မသွားဘူးလားဆိုးရုပ်သွားတယ်အဲဆိုးရုပ်သွားပြီလို့ဆိုလို့ရှိရင်အဲ့ဒီဟာအဲ့ဆိုးရုပ်တဲ့အတွက်ကိုပါဒါအခက်ခဲဖြစ်နေပြီလို့ဆိုလို့ရှိရင်ဒါလည်းပဲကံမဲမဟုတ်လားဟုတ်တယ်တင်ပါဟုတ်နော်လုံကျူးချက်ကကိုကိုဆိုးရုပ်စေတယ်ဟုတ်နော်ပေးကမ်းမှုကလည်းလွန်ကျူးတာပဲ။ဘာလို့ပေးကမ်းမှုလွန်ကျူးတဲ့အတွက်ကိုဆိုးရုပ်တာပဲပေါ့နော်။ဘာလို့ဆိုတော့သူကကိုယ်အားကိုးနေတယ်လို့ပြနေပြီလို့ဆိုတဲ့အခါကျကိုယ်အားကိုးခံရတဲ့ဟာကိုတားရတာဟုတ်ရနော်။ဟုတ်တယ်မှာ။ကိုယ်အားကိုးခံရတာတားရတာဆိုတော့ကဲပါကွာ။သူပေးလိုက်ပါပေါ့ဒါ။အဲဘယ်လောက်ပေးလိုက်ပါတဲ့ဟောတဲ့။ဒါမှကိုယ်တို့ကဆက်အားကိုးတာဖြစ်မှာမို့လားတမ။အရင်ကဆယ်ခါလောက်ကိုယ်အားကိုးနေရလဲပဲ။ဒီကခဏခဏလာတော့နေရသလားဘာလားတဲ့။တခါလောက်ညင်းလိုက်ပဲဆိုရင်ဟုတ်တော့တမ။အဲဆယ်ခါပြီးပြီးတော့တခါညင်းခါရင်တော့သူကကိုယ်လည်းပဲပြပြီးတော့ဟိုတိဖြစ်ပြအောင်တော့မှာမို့လား။မကြည့်ဘူး။ညာသူကဖြစ်ပြအောင်တော့မှာတော့။အေးအဘေးထားတဲ့ဟာတွေတော့ပါအပြက်ကုန်တော့ပဲပေါ့နော်အဲ့တော့သူအားကိုးထားတာကြီးကငိုစရာနေခွာသွားပါပဲနော်ရှင်းရဘေးထားတဲ့ဟာတွေကဟုတ်တော့အလကားဆုံးရှုံးတယ်လို့ဖြစ်သွားပါတော့နော်သူ့ရုပ်ကြီးချက်ကြီးကိုစရာနေခွာသွားတော့မှဆိုတော့အဲ့ဒီအခွာလည်းမခံနိုင်ဘူးလေမခံနိုင်တော့တောင်းတိုင်းပေးတောင်းတိုင်းပေးပေးနေရတော့မှာမို့လားဘာလို့ပေးရအောင်ဆိုတော့သူရဲ့အာကိုးတဲ့အဖြစ်ကိုကိုယ်တရားလို့ပြီးတာတော့ဒီမှာသူရဲ့အာကိုးကလှုပ်ရှင်လို့ပေါ့နော်ဟုတ်ကဲ့ဥပမာတော့ဘုန်းကြီးတွေကနေပြီးတော့တက္ကမတွေကိုအဲ့လိုမျိုးတွေလည်းပြောတာမဟုတ်လားဒီမှာအဲ့လိုမျိုးတွေပြောတယ်ဆိုတာအဲဘေးရတော့ဘလောက်လူတတ်တာဘာညာနေပေါ့နော်ဒီမှာအဲ့လိုပြောတယ်ဆိုရင်အာကဘာလူနေတယ်ဟာလို့ပြောတဲ့အခါဘ
我已经看到我六年闹的时候都没有人的。哎呦碰见阿姑跟骗了来再讲我的路啊。再讲。哎呀这碰见的我认为姑姑你想教你操杯。好了吗所以你我就看来不杯。好了吗但六年楼你家哪位好了吗对吗把这个碰见也别勾对卡碰见也别漏过。这个你不知道路的路过过路间路路我输完了好重了喏所以我说碰见的呀哈那都在都家的哈那都在都家路后路哎这样我跟这个你不知道我还有要忙活了这样路好呗碰见好过呢哎碰见好我你不知道我还有要说没路我还有忙着呢关你别干他们好了呢哎朋友留留案内的留阿留顾你他们他爱我哪里有啦我自己的时候不想别的啊来看别的好啦都想比自己留着留别的呢朋友我输的时候来看输的好不啦都想这样我留着留着留着哎留没有留下他的没有骗法呀喏。对吗我一说那看的所以我得不到说老年说怕这老大人我们第五骗的呀喏。对吗我的朋友跟这个说看了说他们老婆说了第五年老大人呀喏。对吗这个呢第五年这样下你啊都没这样下你为什么的三天你啊他们的朋友三天没有这样想的是这样见你的这样见你的好懂了呢这样想我就在这三天里头的皮皮这样想你的时候呢和你皮的肚皮皮皮好不懂哎想对比他这样的我如果我来后边那边皮皮他不会留阿里留那么了哎留阿里留那是不是哎留阿里有够面的啦有机的啦不喏。哎留我问你哎留阿里哈都对都家的哈都留的对都啊不谈的不喏。哎留着都是我心里的留的都恰呗留阿里有关你不喏他都看来的说我管老婆来打呗。哦喏。都等下你也受不了你也受了。都等下我出来打呗，好不咯？都来等下来么下药，啥时候来么下药？你家太太家交关跟哪来么下药？说老来打，把路路打了是呢。都是要这样的话的哟，路的我偏太不严着，好的，路的是要不严着。我那边咯，我老老的都还没好打出来个家，我这样来老的呢。哎，这样的路的是要老是呢。我啊老老的说过老老的哈里的啊这时候就是电话的啥的都有路了吧喏哎路皮也麻烦喏他那边谁在自由谁回来呢都有问喏后你自由路上的是吧后你自由的啊他妈他回来的啊喏哎路皮也麻烦喏哎路的后你自由把戏路路我路的时候都把你背在的路上的库巴的地方呢我的一句别干你的时候他为了保护。这些是谁为了看吧妈妈们找到我了这些我可不想背了是怕找到了。妈妈找到。妈妈找到。都是呀这边我也不为了比谁过亚比亚的跑了。那我的朋友过路的时候我一把压住了啊毛乎我把压不压断的管你不知道到达哪里漏漏的压的时候给他放地了呀好呢我把那屋呀呢哎呦我不一脸输他不好了输的了呢怎么了哎呦骗你的哎呦不一脸输他的路我也得你的路呀过阿姑的水嘞哎阿姑啦我管你不知道我得你的路就过别的事了还没两把毛布。我过一步啊就到这边杀了路边这边正在追吧追哪一波里头。过一来比到那说了这边杀起来那杀里正在都杀不下去了。到那说耶。
ကိုတနာတာပေါ့နော်ဟုတ်ပါဘူးသူစားလို့ဒီအဲ့လိုဆိုတော့ကိုယ်ကလည်းဒီမင်းနေပို့တာပဲကဲဒီမင်းဝင်စားပါဗျာတဲ့ပြောလိုက်ရင်နောက်လေလာတောင်းပါပဲတူတူဟာအဲ့လိုဆိုတဲ့အခါကျဟာဒီလိုရတဲ့တို့အိမ်ပဲခဏခဏလာတယ်ပဲစားတယ်အော်သူ့လည်းပဲကွာနေတယ်သူဝက်လာတော့ပါပဲဗျာနော်မှန်ပါအဲ့လိုမဟုတ်ဖဲနဲ့ကွာနေပြီးတော့အာသူကျွန်တော်ဟိုတကယ်လို့ကြွေးနေမယ်လက်စားတွင်လေးတက်တာတော့ကြွေးပါဗျာကျွန်တော်ပစားရနေလို့ပါနဲ့ပြောရဲအေးစားတယ်ဆိုတာလုံးလုံးရတာကွာပေါ့နော်မှန်ပါလုံးလုံးရတာပြပါကိုယ်လည်းကြီးရဲ့ဆယ်နော်မှန်ပါအဲ့တော့အဲရှေ့ကနေပြီးတော့ဘေးကခင်ဗျားနေပြီးတော့ဒီ twin တက်စားကြတယ်ဆိုရင် twin တက်တာဘိုးဖြစ်တယ်ကျွန်တော်ကရေငင်းစရာတွေငင်းလိုက်ဟုတ်တော့လားနော်ကျွန်တော်ကထင်းခွဲစရာတွေဆိုခွဲလိုက်ကျွန်တော်ကအပိုက်တွေရှုပ်နေတာဟာသိစရာဆိုလည်းသိလိုက်ဟောသူ့အလုပ်ပေးလိုက်တာလေသူကတော့ twin တောင်းတာပါကိုကြီးကကိုက twin ရောင်းတာပေါ့နော်ရောင်းတယ်ဆိုတော့သူအပိုက်လဲပေးတာကြည့်ရစကိုမိုင်မလဲရတော့လေအမအဲ့လိုဆိုတော့လေသူ့ကိုအဲ့ဒီအမိုင်လဲခဖြစ်နေတွင်ကြွေးတဲ့သဘောမျိုးသူရေခတ်ပေးတာရေခတ်ခဖြစ်နေတွင်ကြွေးတဲ့သဘောမျိုးအဲ့လိုလောပါဗျအလကားမကြွေးရဘူးအလကားမကြွေးရဘူးအေးဘေးတွင်စားတယ်ဘယ်တက်စားစားရမရှိဘူးလို့ဆိုလဲဟုတ်ပါဘောဘေးတွင်စားနေပါအဲ့လိုဆိုဟောဒီလုပ်ကလေးမင်းလှုပ်လိုက်ဘေးတွင်စားဖို့ရတဲ့အဲ့ဒါလေးနဲ့ကတို့ပြတ်တယ်ဝယ်စားလိုက်ပေါ့နော်အဲ့လောက်အထိစကားမရောက်ချင်နေဘယ်လုံးကလေးမင်းလှုပ်လိုက်တဆင်းတော့ဘယ်ကြွေးရပါပေါ့လို့ဟုတ်လားမှန်ပါလူတွေမတိကိုမတိဘူးဗျာအဲ့လိုမဟုတ်ဘူးရှင်တခြားလည်းနော်ဟုတ်တယ်ဗျာအရင်ဒီဝိုင်းနေမှာဆိုကလေးလေးတွေကစားတောင်းတာကလေးလေးတွေလည်းအဲ့လိုဝယ်စားတောင်းမှာအားပဲကလေးလေးတွေကစားတောင်းတာကစားတောင်းတော့သူတို့တွေကလေတောင်းလို့ရတော့ပေးတယ်လို့လည်းပေးသွားတော့သူတို့ကအချောင်ရနေတော့လေရတယ်ရတယ်ရတယ်အဲ့ဒီမြန်မာကဘယ်မှာလုံးလုံးမစားတော့ဘယ်နဲ့အချောင်လိုချင်စိတ်ဖြစ်တော့ဘယ်ညာတော့ဘာသာကမှဖြစ်ပါတယ်အဲ့ဒီရတော့ဘယ်ကောင်းမှာလဲခါကမင်းတို့ကဒီလိုကြီးနေတယ်သူတို့ကစားနေတာရောင်းနေတော့ဝယ်လိုက်တယ်ဘယ်ဘယ်ဘယ်ဒီအဲ့ဒီမိဘမှာပါနေပါတယ်ရောင်းနေဆိုရင်တော့ကိုကအဲ့တော့ဝယ်လိုက်တယ်အဲ့လိုပတ်စံတောင်းနေပါလားဆိုတော့မပေးတော့ဘောဘောတကယ်တော့လည်းပဲဘယ်ဟာဖြစ်ဖြစ်လှူအားတဲ့အလဲလဲလှော့ပါကြီးတယ်ပဲအမဟုတ်တော့အမအစည်းတဲ့ဇာပစ္စည်းတွေကသူ့လှော့အားတွေပဲဗျာတော့အမသူ့လှော့အားတဲ့ဝယ်ယူထားတဲ့ပစ္စည်းသူရောင်းဖို့အတွက်တင်ထားတာဆိုတော့ဒါလည်းသူ့လှော့အားတွေလို့များမှာပေါ့နော်အဲ့လိုဆိုတော့သူ့လှုပ်အားဖြစ်တဲ့ပစ္စည်းတွေကိုဝယ်ခြင်းနဲ့ဆိုကိုယ့်လှုပ်အားဖြစ်တဲ့ပိုက်ဆံနဲ့အလဲလဲလှော့ပါပေါ့နော်။မှန်ပါ။ဟုတ်အဲ့ဒါပဲလှော့ပါဗျာတော့။အဲ့ဒါလေးဘုံတတိတော်ဘာလို့မြင်လုံးဆိုလဲ။တတိတော်သူအိမ်ဆောက်လိုက်တာပေါ့နော်။တတိတော်အိမ်ဆောက်လိုက်တော့ဘုံဘောကလည်းဟိုလောကနဲ့လောကီလေးရဲ့တတိတော်ဘွားကြည့်။ဘင်းလုံးကအိမ်ဆောက်တာလို့ပြန်လို့ဓမ္မကြီးရလဲလို့လာလို့ကြတာလို့သူ့လှုပ်အားနဲ့လာလို့တာလို့ပါလေလို့ငါလို့အားရင်းနဲ့ပတ်စံနေနေပေါ့နော်သူတို့ကိုပြေးရလို့ဘုံဘုံပြောတယ်လို့အချက်ကလို့လို့ဟုတ်တာပေါ့နော်လို့အားနဲ့ဟိုသူ့လို့အားကိုလို့အားနဲ့ပြေးတာဆိုတာဒါပြောတာနေမှာလို့ဒီလိုပေါ့အဲဒီပြန်နေလောက်ကင်ပြေးနေတဲ့ဟာတွေကိုမြင်ပြီးတော့မှပြီးတော့လဲတွေးဝင်သွားတာပေါ့အော်လို့အားဆိုတာငါ့ဘာလဲငါလို့အားနဲ့ရထားတဲ့ဟာကိုသူတို့ကိုပတ်စံပေးပြီးခိုင်းရတာဟုတ်တယ်ဘာလို့လို့မရဘူးလဲ။အားလေးတွေလုပ်ပြီးတော့ကိုရှီကပတ်စံယူလာ။ဟုတ်တယ်။တကယ်တော့ဒီချန်နယ်မှာစောင့်နေခုပေါ်လာတော့ရတော့တာ။ကဲသူတို့လောက်အားတွေကိုဒီချန်ရှယ်ဖြစ်တဲ့တတိကိုရောက်စားတယ်မို့လား။ဒီမှာအဲ့လိုဆိုချန်ရှယ်လည်းပဲသူ့စီကလောက်အားတွေကိုဝယ်ထားတာပဲ။ဒီမှာဘောအဲ့လိုလို့တော့မလား။တကယ်တော့အပြန်လန်ဘသူနဲ့ဘသူအားတော့ဖြစ်လူချင်းလူတယောက်ကိုတယောက်မီးနေတယ်လို့ဆိုတာသူလို့တော့ကိုယ်ပဲကိုလို့တာသူသုံးနေတဲ့ကြာသူရောက်ဟုတ်တော့လားတော့ကိုလို့တာကတော့အဲသူသုံးစရာဖြစ်အောင်ကိုယ်နေလို့တာပဲလေကိုလို့တာကသူရောက်လို့အောင်တော့အဲသူတို့ရဲ့လောက်အားလည်းကိုယ်ပဲကိုယ်ပဲဟုတ်ပါအဲ့လိုရတာတယောက်တစ်ယောက်ဖြီးခိုးနေပါမလားကိုတယောက်တည်းဆိုတော့ဘယ်လို့လို့ရပါလဲရအောင်အဲသူမီးတယောက်တည်းဆို
ဘယ်လိုလုပ်ပြီးတော့တိုက်တယ်ပါလဲသူတို့ကတော့မလုပ်ဘူးဆိုရင်ဘယ်လိုလုပ်လို့ဟုတ်တယ်ဟုတ်ကဲ့ချမ်းရှင်ကရောသူ့အလိုမျက်ပေါက်လို့ရပါလားမရသူ့အလိုတစ်ခါရေလောင်းလို့ရပါလားเนาะသူချမ်းရှင်ပဲเนาะအဲ့လိုဆိုတော့အဲ့ဒီရေလောင်းပေးမဲ့သူမျက်ပေါက်ပေးမဲ့လူစိုက်ပေးမဲ့လူဟောအဲ့ဒီလုံအားတွေကိုသူဝင်လာပဲမဟုတ်လားအဲ့လိုဆိုတော့အလုံသမားလည်းပဲအဲ့ချင်းချင်းစရာပိုက်ဆံကိုသူပြန်ဝယ်လာပဲမဟုတ်လားသူ့လုံအားနဲ့ဝယ်တာနော်အဲ့လိုဆိုတဲ့အခါကျကဲချမ်းရှင်ကလည်းသူ့ရဲ့ခြံဆောင်ကိုမမိကိုဘူးလားခိုးတယ်မိကခြံဆောင်ကလည်းချမ်းရှင်ကိုမမိကိုဘူးလားဟုတ်ပါဘူးမိကိုနေရပဲဟောအဲ့လိုတော့ဒါလူတယောက်နဲ့တယောက်ဟာပြီးနေကြတယ်ဆိုတာဒါကိုပြောရလေဒါမှဘာမို့ကိုလိုအားလဲသူကသူ့သုံးတာဟုတ်တယ်တိတာအဲ့လိုမတိကြဘူးညာတော့ဟုတ်တိတာကတော့ကိုယ့်ရဲ့မိဘနဲ့သားသမီးပဲတိတာဘယ်လောက်ပဲတိမိဘနဲ့သားသမီးဆိုတော့သားသမီးကတော့အဲ့လိုမိဘကပဲမိခိုးနေတာဟာမိဘတွေကဒီလိုတည်တာပေါ့နော်တခါမိဘတွေကကြီးသွားပြန်တယ်ကြာလုံးလုံးနေတော့ဆိုတော့အဲ့လိုမိဘကငါတို့ပဲမိခိုးနေတာပဲဟောဒီလိုအဲ့လိုပဲတည်ကြတော့တာနော်တကယ်တော့ကိုသားသမီးမွေးထားတဲ့အားကိုဘလို့ဖြစ်တာလဲလို့မေးဟောကြောင့်ငါတို့ကြီးလာရင်တို့ကငါတို့လုံပြေးမှာအဲ့လိုမျိုးနဲ့ဖြစ်ကြတာမဟုတ်လားဟုတ်ပါအဲ့ဒါကကမားတာဟုတ်တော့လားနော်တကယ်ကြတော့တယောက်နဲ့တယောက်ဟာသတ္တဝိနဲ့မိဘမှမဟုတ်ပါဘူးကိုယ်မွေးချင်းချင်းချင်းမှမဟုတ်ပါဘူးကိုယူထားတဲ့ယောက်ျားကိုယူထားတဲ့မိမမှမဟုတ်ပါဘူးချင်းချင်းမိတယ်ဆိုတာလေလူတိုင်းနဲ့မိနေတာပါမှန်ပါဟုတ်တော့ဈေးတွေတိုင်းဟာဈေးဝယ်တွေကိုမိနေရတာဈေးဝယ်သူတိုင်းကလည်းဈေးတွေကိုကြီးနေရတာပါမှန်ပါဟုတ်တော့လားနော်ဒါကိုလူအခွင့်အရေးလို့ပြောတာလေမှန်ပါဟုတ်ပြီးခဲ့တဲ့ပါတော့လည်းပြောတမဝိဟာရီအဲတမဝိဟာရီနေရတယ်เนาะဟုတ်တယ်မအဲလူဖွဲ့စည်းကြပါလေရေးလိုက်တယ်တမရောက်တဲ့တော့မိရဲဆိုတာကိုဘသူမှနှလုံးမသွေးမိဘူးမသွေးမိဘူးဟုတ်ပါအခုတော့တပည့်တော်တို့ခုမှသွေးမိရတယ်ဟုတ်တယ်ဆိုကြပါစို့ဘယ်ကျွတ်တို့ကားစီးလာတယ်ဟုတ်တယ်လားเนาะတမအဲကားတွေကကျွတ်တို့ပို့ပေးတယ်လို့ဆိုရခါကြတော့အဲကားတွေကိုပြီးနေရတာပေါ့လားဟုတ်ပါဘူးဘုရားအဲကားသမားတွေကလည်းပဲကျွတ်တို့ကသာကားတွေကိုဝတ်ဆံမပေးဘူးလို့ဆိုလို့ရှင်လည်းပဲဟုတ်တယ်လားနော်အဲသူတို့ဘယ်လိုလုပ်ပြီးပေါင်းပေးနိုင်ပါလဲနော်တင်ပေးနိုင်ပါတော့နော်သူတို့ပတ်ဆံမရအဲတင်ပေးမဲ့လူတွေကိုပြီးနေရတာပဲပေါ့လားဟုတ်တယ်ဘုရားဘယ်သူဖြစ်ဖြစ်လူဟာတယောက်နဲ့တယောက်ပြီးနေရတာကြီးတယ်ပဲဟုတ်တယ်နော်တင်ပါအဲ့ဒါကိုမြင်အောင်ကြည့်စမ်းအဲ့ဒါမြင်လိုက်လို့ရှိရင်တကယ်ကိုပဲအာလူလူပဲရဘလူတဲ့ဘသူ့ကိုမှမတင့်မတင့်အောင်ကတော့နေလို့မရဘူးလို့ဆိုတာပေါ့နော်တင်ပါအဲအဲ့လူဖြစ်တဲ့အခါကျတော့ဟာဘသူ့ဟာလူတွေနဲ့တကယ့်ကိုဘသူ့တွေ့ကိုယ်နဲ့စိတ်နေတဲ့လူတယောက်တွေ့လည်းပဲအဲဒီသူဟာပြောမစင်တော့ကိုယ်ကိုပတ်သွားနေအောင်တော့ကိုယ်ကနေပြီးတော့သူ့ဆက်ဆံပြမှာတော့မဟုတ်ဘူးပေါ့နော်တင်ပါအဲအဲ့ဒါလို့မဟုတ်ပေမဲ့လို့ကိုယ်အမတန်စိတ်နေတယ်ကိုနဲ့ဘာမှဆိုင်တဲ့လူကြီးတောင်လို့တော့သဘောမထားရဘူးသူကလူပဲသူဘာလုပ်တယ်လဲဟုတ်တော့လားနော်ကိုဘာလုပ်တယ်လဲအဲ့ဒါကျရင်တော့အကြောင်းတည်ရင်လောအချင်းလဲနေကြပါပဲမဟုတ်လားဟုတ်ပါဘူးမိခိုးရတဲ့လူပဲအဲ့လူဖြစ်တဲ့အတွက်လူချင်းလူကိုဘလူမကိုမဖောက်ပြအောင်ဖောက်ပြနေဆိုတာဟာအဲသူ့ကိုနစ်နာအောင်ကိုလှုပ်လိုက်တာကိုကအသာရအောင်လှုပ်လိုက်တာဒါဖောက်ပြန်တာပဲခေါ်လားဟုတ်ပါအဲ့လိုဖောက်ပြန်ရင်တော့တစိမ့်ဖြစ်မှာပဲတစိမ့်ပြီးတော့ဟုတ်တယ်ပြီးတော့လူတွေကတော့အဲ့လိုမသိလို့လူတွေတယောက်နဲ့တယောက်ဖိတ်ကုန်ကြတာအရာနော်အဲ့သိတယ်ဆိုရင်ကတော့တကယ့်ကိုဖယ်စိမ့်ပါလို့ကအဲ့တော့တတ်နေသမျှအထိလူစိမ့်နဲ့လည်းပဲဆက်ဆံနေတာပါကို့ဘော်မှာသူကနေဖြီးစည်းလာအောင်ကိုလက်ဖွင့်ပေးတယ်လို့တော့မလုပ်နဲ့ပေါ့တမဥပမာတစ်ခုပဲဟုတ်တော့ငယ်ကမိသားနဲ့သွားရတယ်ဆိုတာဟိုတည်းကပေါ့နော်အဲပြည်သားဒီလူတိုင်းစီးတဲ့မိသားတွဲပေါ့နော်မှန်ပါအဲ့လိုသွားလို့ရှိရင်လူတွေလည်းပဲတယောက်နဲ့တယောက်မတွေ့ဘူးလားဆိုတဲ့အကြတော့ညနေချင်းဆိုင်ပြီးနေရတယ်ဆိုလို့ရှိရင်လူတွေလည်းပဲစကားပြောချင်တယ်ကိုယ်လည်းစကားပြောချင်တာပဲပေါ့နော်အဲအဲ့လိုပြောကြတဲ့အခါမှာဆိုရင်တော့ပြောရင်ပြောရင်နဲ့သူကနေပြီးတော့သူ့အိမ်ကြောင်းနေသူ့အိုးကြောင်းနေသူ့ဇီဝကြောင်းနေအကုန်ပြောတာတော့ဟုတ်တော့လားတမန
လို့ဆိုလဲတကယ်ခင်မင်သွားတယ်လို့တော့ပြောရသလိုပဲပေါ့ဒီထဲမှာပထမတဲ့လူတချို့ကလည်းရှိပြန်တယ်ပထမတဲ့လူတချို့ကသူ့အိမ်ကိုလည်းနံပါတ်ကိုလည်းမှတ်ထားသူ့ရဲ့စီးပွားကြည့်ပွားတို့အနေထားတွေလည်းမှတ်ထားအဲ့လိုနဲ့သွားလိန်တာတို့သွားခိုးတာတော့လည်းလုံပြန်သေးတော့တာမဟုတ်လားဟုတ်တယ်အဲ့လိုလည်းပြောဖို့မဟုတ်ဘူးတမကိုပြောရမယ့်စကားဟာဘယ်နဲ့ပဲလောက်ပေါ့နော်တမတမအဲ့လိုပဲဖြစ်ရမှာပေါ့နော်တမတကယ်ကိုစိတ်နေတဲ့အနေထားမဟုတ်တဲ့အတွက်ပြောရမှာပေါ့တမအဲ့ဒီပြောတာတွေကခုနပဲကိုအိမ်တွင်နေတာဖြစ်နေပြီဘာတွေလဲထိရတော့ပြောရအောင်တမအဲ့လိုပြောရင်တော့လည်းပဲသူကကို၆ပြီးတော့တီးကုန်မှာပေါ့လားအရင်ကအဲ့ဒါတွေတော်တော်ကိုမြန်မြန်ဖြစ်တယ်ဩတမပြီးထားပါပါပေါ့နော်တမကိုယ်ကကားတွေပေါ်မှာတော့အဲ့လိုဖြစ်ကြတော့ပါဟုတ်လားကားကတော့မျက်နှာချင်းဆိုင်ပြီးထဲရတာလည်းနေတယ်လေဒါကြောင့်မလို့ဗါတဲ့ဘုံဘူးဘူးတော့အဲ့ယထာပေါ်မှာတွေ့လာတာလေဘုံဘူးတို့ဘသူပါလဲလလမူဘုံမညောနဲ့ဥဘသူတော့ဥကမောင်ညောဥကမောင်ညောမောင်ညောဟုတ်တယ်ဘာမှမပါဘူးအဲ့ဒီစိတ်ဓာတ်နဲ့ဖြစ်တယ်လေစိတ်ဓာတ်နဲ့ဖြစ်သွားတာလေအဲ့ဥက္ကမောင်ညောရဲ့ဥက္ကမောင်ညောဥက္ကမောင်ညောလက်ချက်ညောတော့သူတရားကိုပေးကျင်တယ်ဟုတ်ဥက္ကမောင်ညောတရားတော့တရားပေးရင်လည်းစိတ်ဆက်ဖြစ်ပါဘောတရားကိုစိတ်ဝင်စားရောက်ပြစိတ်ဆက်လုပ်လိုက်စိတ်ဆက်လုပ်ရတာဘယ်မှာနေလဲဆိုတော့တော်တယ်မှာနေလဲဆိုတော့တော်ပဲဘောတော်တယ်ဆိုရင်တော့ဘူးတော့သူကလည်းသူလူကြီးလဲလာလှုပ်ချင်တာပေါ့လားအဲ့လိုဆိုတော့ယုတ်တို့လမ်းရဘကောလမ်းနဲ့ယုတ်တို့ကြောင်းနဲ့ကိုဆိုင်ကယ်ပို့နေကြလူပြောင်းတပောင်းဆွေဆွာရှိရလေတမန်အဲဦးတိမောင်ဆွေကတမိန်ငါ့ကိုလာပြောရတာဟုတ်လားဟုတ်တယ်အဲ့ဒီတမိန်ကအဲ့ဒီကငါ့ကိုလာအားလေလေဒီဘက်ဆာလေဒီဘက်ဆာကတော့လူလုအားမဟုတ်တော့ဘူးဘက်ဆာဖြစ်သွားပြီလို့လုံးလို့ရှင်းတာတော့မကြိုက်ဘူးတကယ်လို့ကအဲ့ဒီလုအားကိုတော်တီဖဲစားလိုက်မယ်ဆိုရင်ကုလုအားဖဲစားရတာပဲမဟုတ်လားဟုတ်ကုလုအားကိုကိုမျိုးလိုက်တာပဲပေါ့နော်အဲ့လိုဖြစ်တဲ့အခါကျတော့အဲမက်တဲ့လူအားအဲလုအားတွေကိုစုထားတယ်စုထားပြီးဒီကလာအဲ့မက်တဲ့လုအားတွေเนี่ยသူကနေပြီးတော့တူလာမှာမဟုတ်လားတနေ့လုအားဆိုရင်ကိုတယောက်အပူဖြစ်လာပြီ10ရက်လုအားဆိုရင်ကိုရဲ့10ယောက်အပူဖြစ်လာပြီတနေ့အတွင်းတည်းမှာပေါ့နော်အဲ့လောက်ဖြစ်လာပြီလို့ဆိုလို့ရှင်ကတော့ကိုယ်တိုးတက်လာပြီလို့ပြောရမှာပေါ့လားအဲကိုကတနေ့လုံအားလည်းပဲပြောက်မသွားဘူး10ရက်လုံအားလည်းပြောက်မသွားဘူးလို့ဆိုလို့ရှင်ကိုရဲ့10ယောက်သာဖြစ်နေဟုတ်လားအဲကိုရဲ့ဟိုပါလေအဲဒီကဲ10ရက်လုံထားတဲ့လုံအားလုံတနေ့လုံကြမယ်ဆိုလို့ရှင်17ယောက်ဖြစ်သွားမှာပေါ့လားကိုတယောက်တည်းဖြစ်ပြီမယ်လို့လည်းပဲအဲ10ရက်လုံထားတဲ့လုံအားတွေနဲ့ကျန်တဲ့လူတွေကငားပြီခဏပြန်နေလို့လို့ရှင်သူတယောက်တည်းကလှုပ်လိုက်တာက17ရက်17ယောက်လှုပ်တဲ့လူဟာဖြစ်မတော်ဘူးလားတတိဖြစ်သွားဟုတ်တယ်အဲ့လူမျိုးလူသူကနေဖြည်းဖြည်းဖြည်းနဲ့တက်ပြွားပါကိုလို့အမမပဲလူကျင်တော့အချောင်ပေါ့ချောင်ပဲအဲ့ဒါမရဘူးကိုတကယ်လို့များကောက်ရတယ်ပိုက်ဆံကိုကောက်ရတယ်တုံးဖို့ပိုက်ဆံကိုသူများစီကနေပြီးတော့အဲကိုလှူလိုက်တန်းလိုက်တာရတယ်ဆိုရင်အဲဆိုရင်သူ့လောက်အားမဟုတ်တော့မဟုတ်တဲ့အတွက်သူကလည်းသူ့သုံးချင်အောင်သုံးတော့ပါတော့သူ့အားမပါတော့လောက်အားမပါတော့သုံးပါပဲအဲလူနဲ့ပြက်တာတွေလည်းအများကြီးပေါ့နော်ပါအဲလူဖြစ်တယ်ဗျာပြီးတော့လူတွေတော့လို့တောက်ကြီးယူတာတာဖြစ်နေတဲ့ဟာလေးတွေတိဖို့ကောင်းလိုက်တာပေါ့နော်ဟုတ်ပါဒါတော့သင်ပေးတဲ့လူရှိမှသိမှာပဲဟုတ်တယ်သူ့ဘာသူ့ကိုမသိဘူးဟိုဒါတွေ့တော်နေတယ်လို့ဟောဒါလေတော်တော်လေးတွေ့တော်လို့ထွက်လာလို့ဒီဘောဘယ်လိုဖြစ်လာလဲဘယ်လိုဖြစ်လာဆိုတော့ကိုကတို့ရောအเจ้าတွေကြည့်တဲ့အခါဒီလိုဖြစ်နေအောင်တွေ့ရတာပဲပေါ့လားအမှန်အเจ้าမှန်ဟင်ဟောဟာတွေ့တော်အเจ้าမှန်နေထွက်လာဒီဘောသူရဲ့နိုင်ငံကိုမင်းရဲ့နိုင်ငံပေါ့နော်ကိုလုံးပစ္စည်းတွေတိတ်လိုက်ကဲတယောက်တည်းလှူအားပေးပြီးတော့လှုပ်လှုပ်ကြဟုတ်တော့တယောက်တည်းလှုပ်လှုပ်ကြတာပဲလူတစ်ထောင်လောက်ရတဲ့ဆဲကြီးဆိုရင်လေလူတစ်ထောင်ရှိတာပေါ့နော်လူတစ်ထောင်ရှိရင်
လူတယောက်ကိုတယောက်လို့အားပေးလိုက်တာပဲတယောက်လို့အားကပဲဆန်းဒီနိုင်ငံတော်စီကရတာပေါ့နော်ကဲအဲ့လူတယောက်ကတော့ငါတနေ့လှုပ်ထားတဲ့အတွက်ငါရလာပြီဆိုတနေ့သုံးလို့အာလောက်ပါပြီဆိုတနေ့သုံးပလိုက်တယ်ဆိုတော့နော်အမအဲ့လိုသုံးပလိုက်ရင်တော့သူ့အပေါ်မရှိဘူးမရှိဘူးမနေ့ပြန်ကြတော့လဲအဲ့နေ့ပြန်လောက်အောင်အဲ့နေ့ပြန်ကအားပဲသုံးပလိုက်အဲ့လိုဘောနဲ့ဒီနေ့တနေ့လှုပ်လိုက်တာငါကိုယ်တော့လုံးမဖြစ်ဘူးဟာ။နေ့တော့အဲပြောမစွန်းတော့လေးဘုတ်တဘုံတော့ငါလှုပ်အားရဲ့လေးဘုတ်တဘုံတော့ငါချန်ထားမယ်။ဟုတ်တော့တင်ပါအဲ့တော့လေးဘုတ်သုံးဘုံလောက်နဲ့ပဲငါဒီနေ့သွားလိုက်လာလိုက်စားလိုက်တော့လိုက်မယ်။လေးဘုတ်သုံးဘုံလောက်ထက်မကုန်အောင်စားတော့မယ်။သွားလာပဲဒီနေထိုင်ပဲဝတ်ဆင်ပဲပေါ့ဗျာ။အဲ့လိုသူရင်တော့ဒီနေ့ကိုလေးဘုံတဘုံတော့လေးရက်တရက်စားလို့လေးရက်လှုပ်လိုက်လို့ရှင်သူတယောက်စားသူမိုးလာမှာပေါ့လားအဲအဲ့လိုပဲရက်40လှုပ်လိုက်လို့ရှင်10စား10ယောက်စားသူမိုးလာမှာပေါ့လားအဲ့လိုမိုးလာတဲ့လူကမှဖြည်းဖြည်းဖြည်းနဲ့အဲသူဖက်နဲ့လေးချုပ်တယ်လို့ဖက်နဲ့ချုပ်တယ်ဟုတ်တော့သူလက်နဲ့ကြိယာလေးလှဝယ်လို့ရလားလှုပ်ကိုအဲအားပေးတဲ့ပစ္စည်းလေးဝယ်ပါပေါ့နော်။အဲအဲ့လိုဆိုရင်သူတဖြည်းတဖြည်းနဲ့ဒုတ်တဲ့ဒုတ်တယ်လာမှာပေါ့လား။မှန်ပါ။အဲ့လိုကနေပါလူတွေကနေပြီးတော့တခါတည်းကိုလှုပ်ကြတော့ဟုတ်တယ်ပါဒီမှာလှုပ်ဘူး။ဒီလှုပ်ပဲလှုပ်ပဲဆိုတော့လှုပ်တော့တာမဟုတ်လား။အဲ့လိုနဲ့ဆူရဲနဲ့အရင်ပြက်တာဗျာနော်။အင်း။သူတို့တိုင်ကတော့အာရဘာမှမဟုတ်တော့ဖြစ်သွား။အင်း။အဲ့ဘာမှမဟုတ်တော့တဲ့ထဲမှာရောက်တလီရတော့ဈေးရောက်နေဆိုရင်ဈေးရောက်နေသူကလည်းဒုတ်တယ်လာလေ။ခုဒီနိုင်ငံလည်းပါထူလေတော့အဲ့လိုပဲဇေယောင်းတဲ့သူလေးတွေကဘယ်ပဆန်နေရောက်ပါလဲဟုတ်ရောက်စရာကိုသူ့ပါလဲဝယ်ထားရတာမလားဟုတ်တယ်သူ့လို့အားပစ္စည်းတွေကိုမှသူ့လို့အားတွေကိုပစ္စည်းတွေမှမဝယ်ထားရင်သူဇေယောင်းလို့ရပါမလားအဲတကယ်လို့ပါသူရဲ့ဘုရားတော်ဒေါ်ထေးကြီးနဲ့ဒေါ်ကြီးထေးနဲ့ဒေါ်ထေးကြီးပါလေဒေါ်ထေးကြီးကမချူမချူအဲမချူဆိုရင်သူ့ယောက်ျားနဲ့သူနဲ့ရှိတယ်။တော့သူ့ယောက်ျားနာယောကရနေဆိုဘာမှလုပ်ထိုင်ဘူး။မချူယောက်ျားလေ။ညီမ။အဲ့လာတဲ့သူတို့ယောက်ျားတွေထွက်လာခဲ့ပြီ။ဒီမှာကြတော့လည်းပဲအေးဘယ်လိုဝင်းဆွေလို့နေ။ဟုတ်ပြီ။အဲနာမ။မချူ။အေးတော့ချူပါလားဟုတ်တယ်။မချူ။အဲသူ့ရသူ့ယောက်ျားနောက်ကိုပဲလိုက်လာတာပေါ့နော်။ညီမ။ဒီကြတော့သူဘာလုပ်တယ်လဲ။ဟုတ်လား။ညီမ။ဘယ်နဲ့ပြီလဲ။ဘယ်လိုပြောဘယ်နဲ့ပြီးရောအဲဘယ်နဲ့ပြီးလေးလောက်ရရောဟုတ်တယ်ပါလားနော်အဲရောက်တဲ့အခါကျတော့နည်းနည်းစားတာကြတော့လဲချူကျင်နေပဲစားတာပေါ့နော်ညီမစားတဲ့အခါကျတော့ပတ်စံလေးတော့နည်းပိုးလာပိုးလာတဲ့ကျတော့ဘယ်နဲ့ပြီးပိုးလို့ဟုတ်လားပိုးလို့ပြီးတော့အဲသူလည်းစားပေါ့နော်အဲ့လိုဆိုလို့ရှိရင်အမြကလည်းပိုးပိုးလာပိုးလာညီမနောက်ဘယ်နဲ့ပြီးလုတ်တဲ့အခါမှာဒီလိုဘယ်နဲ့ပြီးဘာနဲ့နေရလားပါလားမသိပါဘူးဗျာအနေနဲ့တော့ဖြစ်လာပြီပေါ့။အဲအတက်ကကြီးလာပြီဆိုကြ။အဲ့ဆိုနေနေလို့ငါ။ဟောအဲ့လိုလှုပ်တာနော်။ဒီမှာခုဆိုရင်တော့အဲသူငါးနဲ့ပဲလှုပ်တာပါပဲ။ तू ကလှုပ်တာမဟုတ်တော့သူကပါဇက်နဲ့လှုပ်တာဖြစ်သွားပြီပေါ့။ဟောအဲ့လိုဖြစ်သွားပြီ။သူ့ရဲ့လှုပ်အားတွေနဲ့ပြန်ပြီးတော့လှုပ်အားလှုပ်တာလေ။ကဲအဲ့လိုဆိုတော့လေ तू ဘာမှမူကြဘူး။ तू တမီးကမြို့ထဲမှာချမ်းသာနေဖို့ရပါရဲ့လား။ဟုတ်လား။ဟုတ်တယ်။မျိုးတဲ့ဘောပဲသူတို့ရဲ့နာတဲ့သူသမီးအိမ်ကိုလိုက်မနေဘူးပြောကြတေးသွားတယ်ရောက်ထင်းနေရောက်ထင်းနေရပါအော်ဘာလို့လဲဆိုတော့ကိုလိုအားနဲ့ကိုကတခါလုံလောက်တဲ့အနေထားအားကိုလောက်နေတာဆိုတော့လေလူမှမမီကိုသမီးလည်းမမီကိုသမီးလည်းတယောက်တည်းရှိရထင်းတယ်အင်းတယောက်တည်းရှိရသမီးလည်းမမီကိုတော့အစတော့သမီးကလည်းအဖေရှိရဆိုတော့အဖေကနာယီယောဂရတယ်ဆိုတော့နာယီယောဂရှိတယ်နာဟုတ်ဒီမှာမနေတာနဲ့တူပါတယ်။ဟုတ်တယ်မှာ။အဲအဲ့လိုပေါ့နော်။ကဲဆိုလိုတာတော့ဖြင့်အဲကုလအားကိုကိုမီးနေရပါတော့။ဒီမှာကုလအားနဲ့ပဲကိုကြည့်ပွားလာအောင်ကိုရဲ့အဖြစ်တရား။ဟိုကတော့ဒါတာပါပဲ။သူ့မှာဘာမှမဟုတ်ရှိဘူး။တဲ့လို့ဆိုလို့ရှိရင်တော့တူးတူပဲပေါ့နော်။ဒီမှာအဲ့လိုဟိုတူသူများကြီးတော့သူသုံးနာအတွက်ကြွေးတွေယူထားသေးတယ်ဆိုလို့ရှိရင်သူ့အလုပ်အားရော့နေညမပြောနေပြီဆိုတာသူတနေ့လို့အားလည်းပေးရပါဆဲလို့အားလည်းပေးရပါဆိုတဲ့အခါကျတော့လို့အားမပေးလည်းမပေးရသေးတော့သူ့စီမှာအကျွေးတွေရှိနေဆိုရင်သ
သူ့ရဲ့လှူအားတွေသူ့ရဲ့လှူအားတွေဟာခါတဲ့မရှိနေတော့ဘူးလို့ပြောကြပါလို့เนาะပြန်ပါကဲ10ရက်လှူအားသာလောက်ကြွေးယူထားတယ်ဆိုလို့ရှိရင်သူ့နောက်10ရက်လှူအားလှုပ်လည်းပဲကုတုမဖြစ်တော့ဘူးဟိုတစ်ဖက်သူ့ပဲပေးလိုက်ရမှာဆိုတော့သူ့ကိုရရော့တယ်ဟုတ်လားရော့ရော့လိုက်အရော့လိုက်လာဆိုရင်အဲ့ကြွေးသမားကြွေးရှိသမားဟာကြွေးနဲ့အလုပ်လုပ်သမားဟာပို့ပြီးတော့သူ့ကိုရော့တာရော့တာအဲ့ဒီလေသူများစီကချီးထားတဲ့ပိုက်ချာသူကပို့ပြီးတော့ပစ္စည်းတွေတင်ဖို့လို့ဆိုရတော့သူကမဆိုးသေးဘူးပေါ့နော်အဲအဲ့လိုဆိုတာဒီပစ္စည်းတွေရောက်ပြီးရဲ့အဲသူ့ပြည်ယူထားတဲ့ပိုက်ချာတော့ပြန်စတင်ရဲ့ဆိုတဲ့ဟာမျိုးပေါ့နော်အဲ့လိုမျိုးနဲ့ဘာမှစားကြမရွှေနဲ့သူ့ပြည်နေယူလိုက်ရင်တော့ဟုတ်တော့အဲ့ဒီသူတော့ဖြစ်တာခါရတော့ဘူးလို့သူပြောကြဆိုပေါ့နော်အဲ့လိုဆိုလို့ရတော့လူကမတိလို့တော့တော်တော်ကိုမဆင်ကျင်လို့ပဲကိုယ်အဲ့လိုတည်သွားရင်ဆိုစိတ်ညမ်းမှာပေါ့ဗျာဟုတ်တယ်ဟုတ်တယ်ဒါလည်းကိုနိုင်ထိုးကြီးကိုနိုင်ထိုးကြီးကဲကိုနိုင်ထိုးကြီးဆိုအိတ်ကြတော့နော်အမှန်ပါဗျာဒါတော့